ပေါင်းနေဆရာပါတယ်နော်အဲ့ဆရာအချိန်ပို့တယ်ဆိုရင်တော့ဆရာဘာလို့သင်ချတစ်ပတ်9ချိန်နော်9ချိန်ဆိုတော့ဟိုဆရာပြဖို့ကြော်ပါလေသူက9ခန်းဟုတ်နော်ဆရာ12ခန်းဆိုတော့ဆရာတော့နည်းနည်းများတယ်အချိန်ကလည်း3ချိန်ယူထားတော့သူက3ချိုး2လောက်ပေါ့နော်အဲ့လိုပေါ့3ချိန်ချိန်ဆိုတော့အခန်းများရဲဆိုမဲ့ဆရာပြီးတယ်ဆိုရင်ဆရာ IGCSE ဟိုသွားပေးမယ်နော်တကယ်လို့မှီရဲဆိုလဲဟိုတစ်လလောက်ပေါ့နော်အများကြီးတော့မမှီပါဘူးနော်ဟိုလို4-5လလောက်မှီတစ်လလောက်ပေါ့တစ်လလောက်ဒါမှမဟုတ်7ချိန်3ချိန်4ချိန်လောက်ပေါ့နော် IGCSE မှာဘာတွေသင်ရမလဲ scope ပေါ့နော် scope ကိုဆရာတို့ကြည့်မယ်နော် scope နဲ့ time နဲ့တစ်ချက်ကြည့်ပေါ့ကြည့်ပြီးတော့ဆရာတို့အဲ့ဒီမှာဆိုရင် AMAS ကိုဆရာနည်းနည်းလေးသွားပေးမယ်နော်ဒီမှာသင်ချာအားကောင်းတဲ့သူတွေလည်းရှိတယ်အဲ့တော့ AMAS ယူမဲ့သူတွေလည်းရှိကောင်းရှိနိုင်တယ်နော် AMAS ပဲဆိုတဲ့သူတွေလည်းရှိကောင်းရှိနိုင်တယ်ကိုကိုစမ်းစစ်ကြည့်ပေါ့နော်ဒီ IGCSE အခုဒီစာအုပ်လေးတင်တဲ့အခါမှာဒီစာအုပ်မှာကိုကောင်းကောင်းရတယ်အမှတ်ကိုတော်တော်မြင့်မြင့်ရတယ်ဆိုရင်ကိုသင်ချာကောင်းတယ်ဆိုရင်AMAS ကိုတက်ကြည့် AMAS ကတော့သူကတော့ရှင်းပါတယ်နော်ဟို4-5လလောက်တက်ကြည့်လိုက်လို့အဆင်ပြေတယ်ဆိုရင်ဆက် join အဆင်ပြေဘူးဆိုလဲဆောင်ဝဲကြီးကမသွင်းရသေးဘူးနော်ဆောင်ဝဲကြီးကဖြေကန်ဒီ3-4လ5လအလုံးမှာသွင်းရတယ်ဆိုတော့ဆရာခက်လာရနော် open you are welcome ဆရာစာတင်နေတော့လေဟို webcam လေးဖွင့်ထားစီကျွန်တော်ဟုတ်ဆရာဆိုဆရာဟင်းတယ်လေသူတို့မျက်နှာမြင်တော့မှဟိုတေချာတင်လို့ရမှာဟုတ်အဲကြောင့်မလို့ပါနော်ကျွန်တော် remind လုပ်တာပါနော် okay ဟိုလေကလေးဖွင့်ကလေးတွေပါ sorry ကလေးတွေပြောပါနော်ဟိုနှစ်ယောက်ပဲပေါ့ဒီမှာဒါဟိုတမီဆုလက်ဤထွန်းနဲ့တက်လျာဆန်ဆရာကင်မရာလေးဖွင့်ပြပါဟုတ်ဆရာဒီပြနေလို့ဆရာအခန်းထဲနည်းမှောင်နေလို့အေးဟုတ်တယ်အဲ့ဆိုလဲဟိုပါပေါ့ဒါပေမဲ့ light တော့မေးလိုက်ပြောနော်ဆရာလည်းလိုမနေ့ကတောင်မွေမီးပြတ်တော့မောင်တော့တင်ရတာပဲဘက်ထရီ down ဝိုင်းတော့ဆရာတင်လို့မရဘူး3ကြိမ်လောက်တင်ပြီးတော့ဘက်ထရီကဘာမှမရှိတော့နော်အဲနောက်ပိုင်းဝိုင်းနေရတော့ cancel ပေါ့ဒါပေမဲ့သူစနစ်ဝိုင်းရတော့ရှေ့ပိုင်းဆိုကိစ္စမရှိဘူးနော်မီးပြတ်ရင်လည်းဆရာလည်းမှောင်နေမှာပဲမီးမလားဟိုဒါတော့မှဒီကြောင့်ချောင်းတော့ဝယ်ရမယ်ဘက်ထရီအိုးတစ်လေးနဲ့စစ်ပြအောင်ပေါ့အဲ့တော့ဆရာခုနကပြောပြပါလားတန်လန်လေးဟိုAMAS ကိုပါနော်သင်ချာအားကောင်းတယ်ဆိုရင်ဆရာတို့ additional mathematics ဖြစ်တယ်ဒါမှမဟုတ် ADZ ဖြစ်နေဆိုရင်သူက further pure mathematics ပေါ့နော် FPMAT လို့ခေါ်တယ်နော်ဆရာဦးစာရရှင်းပြပြီးသားပဲနော်အခုကလူလေးစောင့်နေတယ်လူတော့စုံပါပြီနော်ဆရာ9မိနစ်လောက်နည်းနည်းလေး intro ပေါ့ကိုဘာလမ်းကြောင်းရှောက်မလဲပေါ့အဲ့ဒါအရေးကြီးတယ်ကိုဘာလမ်းကြောင်းထွင်ထားလဲဖောက်ထားလဲပေါ့နော်အဲ့ဒါအရေးကြီးတယ်မင်းတို့အတွက်အဲ့တော့သင်ချာအားကောင်းတဲ့ထင်ကိုသင်ချာလိုက်နိုင်တယ်ဒါတွေက AC ပါပါလေး 6.9 လောက်ကတော့တော်တော်လွယ်တယ်လို့ထင်နေဆိုရင်ဆရာတို့ချို့ကြတော့လေ EMAS ကိုသူက4-5လောက်တင်လိုက်တယ်တင်တော့လွယ်တယ်ဆိုတော့မှဆရာတို့ EMAS ကိုထပ်သွားတယ်ပေါ့နော်ထပ်တက်တယ်ပေါ့ဒါမှမဟုတ်ချို့ကြတော့ EO ခိုင်းလို့သွားတယ်သွားပြီးတော့မှ AMAS ကိုနည်းနည်းလေးဟိုနားမလဲနည်းနည်းလေးအားနေတဲ့ထင်သူက AO မယူဘဲနဲ့ E ပဲအဓိက emphasize လုပ်ပြီးတော့သူကဖိပြီးတော့သွားတယ်ပေါ့နော်ချို့ကြလဲ EO ရတယ်ဆိုပြီးတော့ short သွားတယ်ရှိတယ်ပေါ့မျိုးပေါ့နော်အဲ့တော့ဆရာကတော့ဖြစ်စေချင်တာကတော့သင်ချာကိုဟိုမနိုင်မဲနဲ့ဝင်တော့မထမ်းသေးချင်မနိုင်ဝင်ဆိုတာတည့်တဲ့အတိုင်းပဲ English မှာလို့ပဲဆရာတို့language AB ရှိလို့ပဲလေဟုတ်ပါလား first language second language ရှိလို့ပဲအဲ့တော့မနိုင်မဲနဲ့ဆရာတို့ first language ယူတာကြီးတော့တော်ကြီးကိုဟိုကသိနိုင်တယ်ပေါ့နော် English လို့ပြောနေတဲ့လူတော်မှ English လို့နော်ဒီလိုမျိုးနိုင်ငံသားမှာနေတဲ့သူတော်မှ first language ဆိုနည်းနည်းလေးထောက်တယ်ပေါ့နော်နည်းနည်းလေးဟိုဟာဘယ်လိုကောင်းလဲလိုက်ရတယ်ပေါ့ English ဒါ English စာနဲ့ဆရာပြောတာနော်မင်းတို့မြင်အောင်လို့သင်ချာကတော့မမြင်သေးဘူးလေအခုမှ pre ပဲရှိသေးတယ်ဆိုတော့ဟိုဝေးဟို English လိုပဲသင်တာပြောပြီးတော့အဲ့လိုမျိုးဆိုတော့English language မှာလို့တော့ A နဲ့ B ရှိလို့ပဲသင်ချာမှာလည်းဆရာနှစ်ပါးလားရှိတယ်အဲ့တော့ E နဲ့ E ပေါ့နော်တခါတည်းမင်းတို့သိအောင်လို့ပေါ့နော်အခုသင်တာတော့ဆရာ EMAS ပဲသင်ဒီ pre IGCSE မှာသင်တဲ့အခန်းအားလုံးက EMAS ကိုပဲအဓိကထားသင်တာပေါ့ AMAS မပါသေးဘူးဒီစာအုပ်လေးကလေဒီစာအုပ်မှာ A နဲ့ပတ်သက်တာဆိုလို့ဆရာတို့မပါလောက်ပေါ့သူက A level ကြပြောတယ်ပုံစံအောင်ဆရာလွှတ်ပေးတယ်အဲ့တော့ A သမားတွေအကုန်လုံးကသင်ချာ brain ကောင်းပြီးသားပဲသူက brain ကောင်းမှလည်းယူရမှာအောင်နော်ဆရာတို့ဟိုဟာနဲ့ပြောမယ်ဆို English နဲ့ဆက်တန်ကြားလာနည်းနည်းလေး line ထစ်သွားကြားလာနော်အဲ့တော့ဟို English မှာလို့ပေါ့နော်မင်းတို့နဲ့ဟိုရင်းနှီးတာနော် English ကပုံရင်းနှီးမှထင်တယ်ဆရာ English နဲ့ပြောတာ English မှာလည်းပဲဆရာတို့ဘိုးလိုမှုတ်တဲ့သူတွေကဟိုလိုပေါ့ English ဆို English ပြောနေတဲ့သူတွေကဆရာတို့ဟို English ကို first language အနေနဲ့ကိစ္စမရှိဘူးလေမြန်မာလိုပြောတဲ့သူတွေက second language လောက်ပဲဆိုနေမှာပေါ့နော်အဲ့တော့ English အားနဲ့အားတာသင်ချာလဲလို့ပေါ့နော်ဆရာတို့ဒီမှာဆိုရင်သင်ချာနဲ့ပတ်သက်လို့အားကောင်းတယ်မြင်တယ် analysis တွေကောင်းတယ်သင်ချာနဲ့ပတ်သက်လို့တွက်ချက်မှုကောင်းတယ် calculation ပိုင်းကောင်းတယ် data တွေကောင်းတယ်ဆိုရင်ဆရာတို့ကအဲ့ဒါဆိုရင် AO အဆင်ပြေယူလို့ရတယ်
အဲ့ဒါကလို့ကိုကတင်ချာအားနေတယ်တင်ချာကိုတိတ်ပြီးတော့ဟိုနည်းနည်းကြောက်တယ် trick ကိုတွေဟိုပါဘော geometry ဘိုင်းကြောက်တယ်ဆိုရင်ဆရာတို့ကပုံတွေမမြင်ဘူးပေါ့နော်ပုံတွေမမြင်ဘူး cross wire ကြောက်တယ်ဆိုရင်ဆရာတို့က e နဲ့တင်သွားလို့ရတယ်နော်သူက a max ကလည်း a နဲ့ a star b လောက်ရတော့မှာပဲသူကတက်ကတူလက်ခံဟုတ်ဘက်ကတက်ကတူတွေကအဲ့တော့ a ယူထားပြီးဆရာတို့က a max ယူထားပြီးတော့ c d တွေရနေတယ်အဆင်မပြေဘူးလေဟုတ်တယ်မလားအဲ့ဆရာ9နဲ့ဝင်ကို10ပေါ့နော်အဲ့မဲ့တက်ကြည့်တော့ကောင်းတော့မယ်ဆရာတို့လည်းခဏခဏပြောတက်ကြည့်လိုက်ဘာလို့အလွယ်ပဲတင်ပါဦးအစဘူးတော့နော်ဟို5လောက်ကတော့အလွယ်တင်တယ်လွယ်တယ်တင်ပြီးတော့ရှေ့တူဝါကြည့်တော့မှမနိုင်ဘူးဆိုရင်ပေါ့ကိုဟိုပဲ emax ပဲကူလိုက်ပေါ့အဲ့လိုပေါ့နော် e နဲ့ a ကတော့မတူတင်ချာမှာတော့မတူဆိုတာဘာသာရလည်းမတူခေါင်းစဉ်လည်းမတူတင်တာလည်းမတူတခြားတွေတော့လမ်းကြောင်းအသက်တူသွားတယ်နော်အသက်သွားတယ်ပေါ့အဲ့ဘယ်လိုလမ်းကြောင်းလဲနည်းနည်းအချမ်းချင်းပြောရမယ်ဆိုဆရာတို့ emax ကကြတော့ဒီဘက်ဘယ်လိုခေါ်မလဲလက်တွေ့ပိုင်းပုံစံပဲပေါ့နော်လက်တွေ့ပါဟိုဘန်ငွေချင်းတွေဘန်လုပ်ငန်းတွေပါမယ်ပြီးတော့ဆရာတို့နံပါတ်အကြောင်းတွေအခုတင်တဲ့အကြောင်းတွေပေါ့နော်နံပါတ်တွေ အခု exponential တွေ share တာတွေပါမယ်ပြီးတော့ဆရာကြီးဟိုဆရာပြဖို့ကြော်တင်တဲ့measuration တွေ measurement တွေပြီးတော့ unit တွေ convention တွေပြီးတော့အခြားနောက်ဟိုပါတွေပေါ့နော် geometry ဘိုင်းတွေလည်းဆရာပါအဲ့တော့ဆရာတောင်းဝင်ယူထားတာ algebra ရဲ့ number ရဲ့ geometry ဆိုတော့ဆရာအပိုင်းကတော့ emax ကတော့100% နီးပါးပဲပါတယ် emax အတိုင်းပဲပေါ့နော်အဒီဆို external max ပေါ့နော် emax ကတော့မယူမနေရအောင်နော်ဆရာ e ရဲ့နှစ်ခုရှိရနော် emax ကမယူမနေရ emax ကြတော့တခြားကောင်းတဲ့သူတွေယူတယ် engineering တက်မဲ့သူတွေယူတယ်စေကြောင်း scholarship ဖြစ်မဲ့သူတွေပေါ့နော်ပို့ယူကြတယ်ပေါ့အဲ့ဒါတွေအပိုင်းအယူကြတယ်အဲ့မဲ့မနိုင်လဲယူရင်ပို့ဆိုးတယ်မနိုင်မဲယူရင်ဘာဖြစ်လဲဆိုတော့အခြားဘာသာတော့ထိရပေါ့အဲ့ဒါပဲထိုင်လုံးနေတယ်အဲ့မှာအားနေတော့အခြားဘာသာထိအောင်အဲ့လိုဖြစ်တယ်အခြားဘာသာတော့ထိတယ်အဲ့တော့ဆရာတော့ဒီမှာသင်သွားမယ်ဒီ pre IGCSE ပြီးသွားတယ်ဆိုကွက်ကို sensitive ပေါ့နော်ကွက်ကိုဆရာ analysis လုပ်ကွက်ကိုဆရာတို့ဗာလဲဆိုဆရာတို့ဒီ engineer terms ဒီမှာနော် screen share လိုက်မယ်ဆရာအဲ့တော့ကိုကိုဘယ်လိုမျိုး analysis လုပ်မလဲပေါ့ကိုကိုဘယ်လိုဆုံးဖြတ်မလဲဆိုဆရာတည့်ရတည့်ကိုလေးပြပြမယ်နော်ဒါတော့သင်ချာနဲ့မဆိုင်ပါဘူးဒီဆရာ form နဲ့ကြည့်လိုက်မယ်နော်ဒါကြုံလို့ပြတာနော်မင်းတို့အားလို့နော်သင်ကျွတ်ပေးရမှာစဉ်းစားလို့ရအောင်သင်ကျွတ်ပေးရလေးအဲ့တော့ပေးရကကိုရီးယားဆရာကောင်းပြောပုံရဆိုဆရာချင်း2ချိန်ပါသွားတာပေါ့နော်2ချိန်ဆိုတော့3နာရီပါသွားတာပေါ့အဲ့တော့3နာရီကိုဆရာခဏလေး tick လောက်ထားပြီးနော်မှတ်ထားပြီး3နာရီကျွေးရှိတယ်ပေါ့နော်အဲ့တော့ဆရာသင်ရုံမပြတ်ဘူးဆိုရင်အဲ့3နာရီကိုဆရာအခြားချိန်နေဆရာစားထိုးတင်ရမှာပေါ့နော်ဘာလို့ဆရာတို့ကျတော့ lesson plan နဲ့သွားတာဆိုတော့ဒီ lesson ကဒီ chapter 1ကဒါနိုင်25နာရီအဲ့လောက်အတွင်းသင်လို့ရမှဒါပြီးမယ်ဆိုတော့ပေါ့နော်အတင်းတွန်းတယ်လည်းမရအောင်သင်ချာလေအခြားဘာသာတွေနဲ့ဟိုမျိုးဟိုလွတ်ချလို့မရအောင်ပေါ့နော် theory သင်ပြီးလွတ်ချလို့မရတဲ့ဘာသာဆိုတော့အဲ့တော့ဟို chapter 1ဆိုဆရာ9:20လောက်မှန်းတာ9:20ဝန်းကျင်ပေါ့နော်တနားရီပဲအခုဆိုဆရာတို့တင်တာနှစ်ပတ်ဆိုတော့ဟွာရှိပေါ့နော်ဒီ4.5ဆိုတော့ဟွာရှိဆရာတို့တင်တာ4.5နှစ်ခုဆိုတော့9နာရီရှိနော်9နာရီရှိပြီနောက်ထပ်ဆရာတို့ဟွာတင်ရပြီနောက်ထပ်15နောက်ထပ်3ချိန်လောက်တင်တော့ဆရာပြီးသွားမယ်chapter 1ကလေတော်တော်များပြီးသွားမယ်အဲ့တော့ဆရာ15နာရီ9:20ခြားတော့ရှိမှာနော်အဲ့လောက်မှဆရာပြီးမှာကဲဒါလေးပြန်သွားကြည့်အောင်ဟိုရောက်ဒီရောက်ဖြစ်တဲ့စကားတွေကအဲ့တော့ဆရာ analysis လုပ်တော့မယ်ဆိုကိုယ့်ကိုနော်ဘယ်လိုမျိုးဆရာ structure လုပ်လဲပေါ့နော်ဘယ်လို structure လုပ်ချင်လဲဆရာတို့ engineering မှာလည်းတုံးတယ်နော်စီးပွားရေးသမားတွေလည်းအကောင်းသိလေးလုံးမဲ့ဒါ SWOT အင်္ဂလိပ်စာမှာရှာလို့မရဘူးမရှိဘူးဒါတို့ခေါ်လို့ထားတာအဲ့တော့ဆရာတို့ internal နဲ့ external နှစ်ခုပေါ့နော်ဒီမှာဆရာပြလိုက်မယ်ဒီကောင်ကကြတော့ဆို internal ပေါ့ဒီကောင်က internal ကိုယ့်ရဲ့မိမိကိုယ်မိဆန်းစရာအဲ့တော့ကိုယ့်ရဲ့ strength တွေကဘာရှိလဲကိုယ့်ရဲ့ weakness ကဘာရှိလဲသင်္ချာနဲ့ပတ်သက်ပြောမယ်ဆိုကိုယ် strength ဘာရှိလဲ algebra ကောင်းတယ်တွက်ချက်ကောင်းတယ်ပြီးတော့လေ့လာနိုင်တယ်ဝရိယကောင်းတယ်တွက်နိုင်တယ် practice များများလုပ်နိုင်တယ်အဲဒါကိုယ့်ရဲ့အားသာချက်ရှိမှာပေါ့ကိုယ့်ရဲ့ weakness ဘာ for example ပြနော် for example အားလုံးဒါဟိုဖြစ်တဲ့သူနော်ဘုံခိုင်းပြနော်အဲ့တော့ကိုယ့်ရဲ့ weakness ဘာလဲဆိုတော့ geometry အားနေတယ် trigo တွေအားနေတယ်ပြီးတော့တခြားဟိုပေါ့နော်ဘယ်လိုခေါ် calculation အရင်များရင်ရှုပ်သွားတယ်မျက်စိရှုပ်သွားတယ်ပြီးတော့ဟိုစိတ်ညစ်ရင်မလုပ်ချင်တော့မတက်ချင်တော့အဲ့လိုဖြစ်သွားမယ်။ဒါကြောင့်ကိုယ့်ရဲ့ weakness ဖြစ်သွားမှာနော်။ချိုးကြော strength အကြောင်းဆိုတာမရမချင်းတက်တာပေါ့။ဒီပု္ပ္ပာမရမချင်းကိုထိုင်ပြီးအမှထိုင်စဉ်းစားပြီးတက်တာ။အဲ့လို strength ဒါတော့ strength တော့ weakness တော့ပြောလို့မရဘူး။ဒါတော့ဆရာတို့ကဂျားပေါ့နော်။ဟိုအားနဲ့အားတာပေါ့။ဒါကိုယ့်ကို internet ကိုလေ့လာတာ။အဲ့ဒီ pre IGCSE ဆရာကို chapter 1တင်ပြီးသွားရင်ဒီ၄ချက်ကိုပြန်စစ်ကြည့်။အဲ့ဒါဘာသာတိုင်းနော်။တက်လားဆရာပြောမယ်ဘာသာတိုင်းနော်။ဒါမင်းတို့သင်ပေးနေရတာ။ဒါတွေကအပြင်းစားတွေကျောင်းမှာမတင်ဘူးကျောင်းစာမဟုတ်ဒီဟာတွေက physics တူတူပဲ physics chemistry English ဘယ်ဟာတင်ပြီး chapter တစ်ခုပြီးသွားတယ်ကိုယ်ပြန်ဆက်စစ်ကြည့် internet external နှစ်ခုရှိမယ်ဆရာတို့ဒီဘက်က internet တခါလေးဟိုလိုက်မှတ်လို့ရအောင်
ဒါဆိုတော့ internet ပေါ့ကိုနဲ့ပဲဆိုင်တယ်နော်ကိုနဲ့ပဲဆိုင်တယ် internet ဒါကိုနဲ့ပဲဆိုင်တယ်လေ့လာမှုအားနဲ့ကိုရဲ့ SW ဆိုတာကိုရဲ့ strength ရဲ့ weakness တွေဒီ chapter 1အခုသင်ပြီးသွားရင် number အခုသင်ပြီးဟာပါလဲဆိုတော့number ခေါင်းစဉ်အောက်ကပါလဲဆိုတော့အခုကဆို direct number ရယ်ပြီးတော့ chapter 1ကခေါင်းစဉ်၄ခုပါမယ်နော် sequence AY square root ရယ် cube root ရယ်ပြီးတော့ကျွန်တော် index ရယ်ပြီးတော့ working with index နော်၄ခုပေါ့ chapter 1၄ခုအဲ့၄ခုမှာအစမသိခဲ့ဘူးအခုဘာတွေသိလဲအဲ့လိုပါလားဆရာနဲ့သင်ပြီးရင်ဘာတွေသိသွားလဲ strength ကိုယ့်ရဲ့ strength ဒီတခန်းဒီ period တင်မှာနော်ဆရာတော့ project management တမားဆိုတော့အရာအလုံး project နဲ့ပဲတွေ့တယ်အဲ့တော့ project ဆိုအချိန်လိုတာပါအချိန်ဆိုဆရာအခုဘယ်လောက်လို့လဲနှစ်ပတ်ခွဲထားပါတော့18ရက်မတိုင်ခင်ဆရာပြီးမှထားပါတော့နော်18ရက်နေ့တည်းပြီးမယ်ဆိုရင်နှစ်ပတ်ကြော်ပေါ့နှစ်ပတ်ခွဲနှစ်ပတ်ထားပါနှစ်ပတ်သုံးပတ်ပေါ့အဲ့နှစ်ပတ်သုံးပတ်ကြားထဲမှာအချိန်ဘယ်လောက်ယူလိုက်ရလဲဆရာဒီခန်းအတွက်ဆရာတင်တဲ့စာကတနာရီခွဲ3ချိန်3ချိန်3ချိန်ဆိုတော့ဒါလိုစပါတော့9နာရီ10 12နာရီလောက်ပေါ့နော်17 17 13အဲ့ကြားမှာဆရာယူလိုက်ရအချိန်အဲ့လောက်ယူလိုက်ရ13နာရီလောက်ဆရာယူရသင်ခန်းစာမှာ strength ကိုတက်ပါရလဲဆရာတော့ရတာတော့မင်းတို့အတွက်ဟို communication ပို့ရတယ်ပေါ့နော်မင်းတို့ပို့ရှင်းရဒါကဆရာ internet school မှာအဲ့လိုပဲသင်ဆရာတော့အဲ့တော့ strength ပါရလဲကိုယ့်ပြန် sensitive ငါဘာတွေသိသွားလဲဒီ channel တင်တာဘယ်ဟာမဆိုနော်ဘယ်ဘာသာမဆိုနော်ပြပြတာနော်ဆရာနော်ဆရာဘာသာကိုလည်းမပြောပါဘူးဆို strength ဘာသိသွားလဲဒီ channel တင်တာငါ number ကြောင်းသိသွားတယ် index တွေပို့သိတယ် rule တွေပို့သိတယ် power တွေဘယ်လိုရှင်းနိုင်တယ် power တွေဘယ်လိုခုံပေါက်ပြီးကစားနိုင်တယ်အစားတွေဟို power တွေ root တွေ square root တွေအခု chapter 1ဆရာပြောတာ chapter 1တော့ scope ချင်းလေးပဲနော်အဲ့ scope ချင်းလေးမှာဆိုတော့ time ဘယ်လောက်ယူလဲ performance ဘယ်လောက်ရှိလဲနော်ဆရာတော့ project တမားဆိုတော့ project management တမားဆိုတော့အဲ့ project တွေပဲကြည့်တယ်အဲ့တော့ဒီမှာဆိုရင်ဆရာတို့ time ရှိမယ်နော်အဓိက time ပါနော် project လို့ဆိုဆရာ time ရင်ရေးကြည့်တယ်ပြီးရင်ဆရာတို့ scope ပြီးမှနောက် performance TSP ပေါ့နော်အခု chapter 1ကိုဆရာအချိန်ဘယ်လောက်ယူလိုက်လဲဆိုတော့အခု chapter 1မှာဆရာအချိန်ပေါင်းစပါတော့13နာရီဆိုင်လိုက်တယ်13နာရီလိုက်တယ်အာပါ scope ကဘာလဲပေါ့အခုအပိုင်း၄ပိုင်းရှိရယ် scope ကဟုတ်တယ်နော်အပိုင်း၄ပိုင်း scope ဆိုတာဆရာတို့သင်ရိုးပဲလားနော် scope ကဒါမှတော့သင်ရိုးပဲလားနော် curriculum ပေါ့အဲ့ဒါဆိုတော့ scope ကဘာလဲဆိုတော့အခုဟိုdirect နဲ့မှာအကြောင်းသိရတယ်ပြီးတော့ဘာလဲဆိုတော့ဆရာတို့ကsquare root cube root အကြောင်းတွေသိရတယ်ပြီးရင် index ကြောင့် power တွေ exponential တွေ b power x ပေါ့နော်ဒီကောင်တွေသိရတယ်ပြီးရင်အဲ့ကောင်နဲ့ပတ်သက်တဲ့ဆရာတို့ဗာလဲ working လုပ်တဲ့အကြောင်းတွေဆရာတို့သိရတယ်နော်ပုံစံအတွက်တယ်ပေါ့နော်ပို့ပြီးတော့ခက်ခဲတယ် father exponential ဘာလို့ပေါ့နော် father exponential ပို့ပြီးတော့ကောင်းတဲ့ကောင်တွေ working ကြောင်းတွေသိရအောင်ဒီလေးခုဆရာတို့ scope ရှိတယ် performance အရေးကြီးတယ်ကိုဘာတွေသိသွားပြီလဲအဲ့စာကိုအခုသင်တဲ့ chapter 1မှာမျက်စိမှိတ်ပြီးတော့တိုက်တဲ့ပုံစံရွေးတွက်ချလိုက်မယ်ထားပါတော့10ပုတ်15ပုတ်ဘယ်ပုတ်မှန်လဲဘာမို့ဆောင်းမဆက်ချလိုက်မယ်ဆရာတော့ဆောင်းမဆက်တယ်နော်3ခန်းပြီးမှဆက်ပါဆိုတော့နော်ဒါကတော့ဆရာရဲ့ဟို12ခန်းလုံးလိုက်စစ်လို့အဆင်မပြေဘူးလေဟုတ်တယ်မှာ12ခန်းလုံးရှိရမှာဆက်လာတယ်ဆောင်းပွဲက12ခုစစ်မယ်ဆိုတရားကြီးဟုတ်တယ်မှာတစ်လောက်နှစ်ခါတော့ဖြည့်နေရမှာနော်အချိန်ကတော့ပေါ့အဲ့တော့ဆရာတို့ performance ကိုကြည့်ပေါ့ကို performance ဘာတွေထွက်လာလဲ performance ဘယ်လာရလဲငါဘာတွေသိခဲ့လဲဒီဆရာနဲ့တင်တာထားလဲ hour ထားလားဒီဆရာနဲ့တင်ခဲ့တာငါဘာမှမသိဘူးလားဒါမှမဟုတ်ငါ hour လားဆရာ hour လားအဲ့လိုပေါ့ဟုတ်ပြန်ပြီးတော့ sensitive ပေါ့ sensitive ခါမှာဆရာတို့ time ရယ်ဒီချိန်နဲ့တော့လောက်လာပေါ့73နာရီလောက်ယူပြီးတော့73နာရီလောက်အတွင်းမှာ performance အများကြီးတက်တယ်ဆိုတာတော်တော်ကြီးဆရာတို့အဆင်ပြေနေပေါ့ဆရာ project နဲ့ကြည့်မယ်ဆိုရင်အချိန်နည်းနည်းနဲ့ညံပြီးတယ်ပေါ့ကောင်းကောင်းညံပြီးတယ်ပေါ့အဲ့လိုပေါ့နော်အချိန်နည်းနည်းနဲ့ညံပြီးတော့ဘာပေါ်မူတည်လဲဆို scale ပေါ်မူတည်တယ်ပေါ့မင်းတို့ရဲ့ scale ပေါ်မူတည်မင်းတို့ရဲ့ scale နဲ့ဆရာ scale နဲ့ချက်တဲ့ကြတယ်ကောင်းတယ်ဆိုရင်ဆရာတို့ကအချိန်နည်းနည်းနဲ့ performance များရတယ်ပေါ့နော် scope ကတော့အတူတူပဲ scope က constant ဒီလေးခဲမဲ့တင်ပါချူတာ1လို့ဒါပဲတင်ပါပေါ့ဟုတ်ပါလားချို့ကြတော့ဆရာတို့အချိန်များယူတယ် performance နည်းတယ်အဲ့လိုကြရင်မကောင်းမြန်အချိန်ကတော့ဆရာ73နာရီမရဘူး90လောက်ယူရတယ် performance ကျတော့ဘာမှမသိလိုက်ဘူးဒီဆရာတင်သွားတာ power လေးတစ်လုံးပဲနားလိုက်တယ်လို့နော်ဒါမှမဟုတ် direct နဲ့မှလည်းမသိလိုက်ဘူးအပေါင်းတို့လည်းမလုပ်တတ်ဘူးအဲ့လိုမျိုးဆိုရင်ဒါအချိန်သာကုန်သွားတယ် performance ကျတော့မကောင်းရှင်းမြောက်ဆရာ skillful မဖြစ်ဘူးပေါ့နော်အိမ်ဆောက်တယ်လို့ပေါ့ဆရာတို့ဟိုလမ်းဘေးကကျုံတဲ့ဟိုသမားတွေနဲ့အလုပ်သမားတွေနဲ့ဟိုအိမ်ဆောက်တယ်လို့ပေါ့ထွက်လာအိမ်ကတော့ပြီးသွားတယ်အမေစုပ်ပြတ်တယ်နေအိမ်ပြဟုတ်ပါလားရွဲပလဲနေအိမ်ကအချိန်တွေကကုန်သွားတယ် performance ကထွက်မလာအဲ့ဒါဘာလို့လဲဆိုတော့ skill မကောင်းလို့အဲ့တော့ဆရာ skill မကောင်းတာဖြစ်နိုင်တယ်လို့တောက်သမီးတို့ skill မကောင်းတာလည်းဖြစ်နိုင်တယ်ဒါပုံဝင်လေးပြောတာနော်အဲ့တော့လူရောက်ဟိုအယောက်20လောက်ဟိုဒါအခု73အောင်ရှိပါနော်73အောင်မှာဆရာတို့ကတယောက်နှစ်ယောက်မကောင်းဆိုရင်ဒါဆရာဘက်ကတော့ပြည့်စုံသွားပြီဒါတောက်သမီးတို့ကြံတာပေါ့ဆောင်းမွဲစစ်လိုက်လို့အားလုံးအမှတ်50မှာနော် total အားလုံးပေါ့နော်အားလုံးဆို average ရှာလိုက်လို့ဟိုចောင်းသားတိုင်းအားလုံးရဲ့ average ကဆိုလို့43 44လောက်40ကျော်ပြီဆိုဒါဆရာဘက်က performance ပြည့်တယ်ပေါ့
ဆရာ performance တည်တယ်ဆရာတင်တာမင်းတို့နားလေတယ်ဘာလို့ဆရာတို့ဟို80%နားလေရတယ်ဒီမှာလေအမှတ်50မှာ40ဘိုးလောက်ကြော်ရမင်းတို့အားလုံးအမှတ်တွေပေါင်းလိုက်မှာဘာပေါ့အခု73အောင်ရှိရဆိုရင်ဆရာ73အမှတ်ကိုပေါင်းလိုက်မယ်ဆရာ73နဲ့စားလိုက်မယ် average ရှာလိုက်ရင်ဆရာအမှတ်က40ကျော်လို့ဒါဆရာ performance ကောင်းတယ်အခုကိုလည်းပြန်ပြီးတော့ဟိုလောက်ရတယ်နော်ဆက်ဝဲနဲ့ပြန်လောက်ရတယ်ဒါငါ performance ကောင်းတယ်ငါတင်တာနားလေလာတဲ့ကလေးတွေဆရာတင်လိုက်တဲ့50မှာ40အောက်ရောက်နေထားပါ30ကျော်ရဆိုဒါဆရာနဲ့ဘက်ကလိုအပ်ချက်နည်းနည်းရှိတယ်ပေါ့အများကြီးတော့မလိုအပ်ချက်တစ်ဝက်ရှိရပေါ့မင်းတို့ပဲလိုအပ်ချက်တစ်ဝက်ရှိဆရာတစ်ဝက်ရှိဒါဆရာဘာလိုအပ်ချက်လဲရှိလဲ feedback တွေပေးကြအောင်ဆရာဘာလိုလဲဘာတွေတင်တာအားနေလဲဆရာဘက်ကဘာတွေဖြစ်စည်းပေးရမလဲဒါ50မှာ20ကျော်ရတယ်ဒါသွားပြီဒီဆရာ3စားမရတော့ဒါဆိုရင်ဒီဆရာအားလုံးချက်ပြသွားပြီနော်ကျောင်းသားတွေကတော့တော်ပြီးတော့ဆရာဟို RP2 ဖြစ်သွားတယ်အဲ့လိုဆိုရင်တော့ဟိုဘာလို့ကက်တော့ပေါ့နော်ဒီဆရာတက်တာပဲပိုင်းပြပြပြီဒါ practical မှာလည်းအဲ့လိုပဲဒီမှာအားနာမလို့နော် yes or no နှစ်ခုပဲရှိရ question မှာကိုလိုလိုဆရာတို့မရှိအဲ့ဒါဆရာပြပြတဲ့ TSP ဆိုတဲ့ဆရာပဲနော်ဘယ်ရမဆိုဆရာတို့ကဘယ်အလုံးမလုံးဆို time ကိုကြည့်မယ် scope ကိုကြည့်မယ် performance ကိုကြည့်မယ် time ကဘယ်လောက်ချိန်ယူရလဲ scope ကဘာတွေလောက်ရမလဲဥပမာပေါ့ time က73နာရီယူပြီးတော့ chapter ဟို၄ခန်းလောက်ပြီးရမယ်ဆိုတဲ့ဟာကြီးကလည်းအဆင်မပြေပြန်ဟုတ်တယ်လား10နာရီလောက်ပဲတင်ပြီးတော့10နာရီ15နာရီတင်ပြီးတော့ scope တွေအများကြီး chapter ဟာ10ခန်းလောက် run ဟာပြေးလွှားတင်ကလေးလေးပါအဲ့ဒါပါ performance ထိရပေါ့ရှင်းလေး performance ထိရအဲ့တော့ဒီနှစ်ခုမှာ၃ခုလုံးဆိုတော့ကစားလို့မရတစ်ခုတော့ပဲကစားလို့ရတစ်ခုပဲဆရာတို့ကစားလို့ရအချိန်ကစားရင် scope ကိုအသေးထားတာ performance ထိမယ်ဟုတ်ပါလားscope ကိုကစားခြင်းအချိန်ကအသေးထားရင် performance အဲ့လိုပေါ့နော်ဒီ၃ခုမှာဆိုတော့၃ယောက် try ဟိုဖြစ်တာထိုင်ကုန်လို့ပေါ့အခုနိုင်တာလည်းအဲ့ကောင်မညီတော့ဟုတ်ပါလားနော် TSP ဆိုတဲ့ဇာတ်ဒါဆရာ project တင်ဘူးလို့မင်းတို့ရှင်းပြနော်ဆရာ project engineer လို့ပြောတဲ့ project ဘိုင်းနဲ့ပတ်သက်ပြီးတော့ဒါတွေသိခဲ့တာပေါ့နော်ဒါတွေလုပ်တဲ့အခါမှာဆရာအိမ်ဆောက်တာလို့ဘာလုပ်လို့ project လုပ်နေဆရာအခုလည်းလို့ပဲ10လမှာ10လအချိန်ရှိတယ်ဆိုရင်ဆရာ10လနဲ့တန်တဲ့ scope ခုရမယ်ဥပမာတင်ချအားလုံးတက်ပြောမယ်ဆိုထားပါတော့ဒီကောင်ဒါ scope ပေါ့ဒီတစ်ခုလုံးရပါပြီဒါ scope ကြီးဒီနောက်ပေါ့ scope ဒါဆရာ scope 10လတွင်းတင်မယ် scope ထိုင်ရပြောလဲဆိုဆရာ10လperformance ဘာလဲဆိုတာအမှတ်ကိုကြည့်ရမှာ performance ကဟုတ်တယ်မလားမင်းတို့ဖြည့်ခဲ့တဲ့ chapter live ဖြည့်မဖြည့်ရင်ဆရာဗာလဲ chapter 3ခန်းစီဖြည့်မယ်ဆရာပြောထားပြီးသားအဲ့လိုဖြည့်တဲ့အပတ်တွေကြည့်ပြီးတော့ဒါ scope performance ကိုကြည့်ရမှာဟုတ်ပါလားနော်ဒါပဲဆရာအဲ့လိုသွားတယ်ဘယ်ရမဆိုအဲ့သုံးခုပဲရှိတယ် time scope performance အဲ့သုံးခုရှိပြီးတော့နော်အဲ့သုံးခုဆရာတို့ချိန်ပေါ့နော်ကိုအခု chapter 1ပြီးသွားတယ်ဆိုရင်နော် chapter 1ပြီးရဆိုရင်ပြန်ကြည့်ပေါ့ဆရာခုနပြောလို့ပဲ chapter 1ပြီးသွားပြီငါပြန်စစ်မယ် analysis အဲ့ဒါမြင်လို့ရတယ်နော်ကိုယ့်ကို self control နော် monitoring control မြင်လို့ရတယ်ကိုယ့်ကို monitoring ပြန်လို့ရတယ်အဲ့ဒါအကောင်းဆုံးပဲကိုယ့်ကိုဆိုတော့လိန်လို့မရဘူးလေဟုတ်တယ်လားလိန်လဲဘာမှမထူးဘူးကွယ်ကိုယ့်ကိုလိန်မှတော့ဟုတ်တယ်မသူများကိုလိန်တာတော်သေးရဲ့အချက်ပွဲမှာဆိုလို့ဟိုဟာဖြစ်မှာဆိုလို့ဒါဖြစ်မှာဆိုလို့ကိုယ့်ကိုလိန်တာတော့တော်တော်ဆိုးရတာပေါ့ကိုယ့်ကိုဘယ်သူမှမသိအောင်ပေါ့ကိုယ့်ကိုအမှန်တိုင်းပြောအမှန်တိုင်းကြည့်ပေါ့နော်ကိုက strength ဘာရပါလဲဒါတင်နံပါတ်အကြောင်းသိသွားတယ်ဗာအော် weakness ကဘာဖြစ်သွားလဲမရှိတော့ကိုနဲနိုင်တာနဲအောင်ဆဲဟုတ်ကြည့်ရမှာ weakness ဘာရှိလဲဘယ်ပု္ပ္ပစာလေးမှာအားနေတယ်ဘယ်ပိုင်းလေးအားနေတယ် power လေးရှင်းတာအားနေတယ် theorem ပိုင်းလေးအားနေတယ်အမို့ချိန်တက်သွားတယ်ဗောအဲ့လို weakness တွေဆရာကိုရှင်းပါဒါ sweat ထုတ်နော်ချရေးဒီဘက်နှစ်ခုကတော့မင်းတို့သိမဆိုင်ပါဘူးဒါဆိုတော့ opportunity နဲ့ဒီဘက်ဆိုတော့ threat နော်ဒါတော့ကြာ internet ဖြစ်သွားပြီဒီကောင်ကတော့ sorry ဒီကောင်ကတော့ဆိုတော့ external ပေါ့နော်ကိုတိုင်းဒါတွေက external မှာဆက်လို့ကိုတိုင်းလုပ်လို့မရတဲ့ຢာတွေပေါ့ဒီကောင်ကြီးကနော်ကိုနဲ့မဆိုင်ပေါ့ဒါပေမဲ့ဆယ်ဟုတ်ပုံလာပြီးຫນွယ်နေရပါတော့အဲ့တော့ opportunity ပါရှိလဲပေါ့ဥမာကိုဒီခန်းတင်ပြီးွားရင်ရှေ့လျှောက်ဘာလုပ်လို့ရလဲအဲ့လိုပြော chapter 1တင်ပြီးွားရင်ဘာမှသုံးစားမရဘူးသင်ချောက်တယ်လည်းဘာမှထုတ်ဘူးဆိုတင်နေနေတော့ဟုတ်ပါလားဥမာက chemistry တင်ထားတယ် physics တင်ထားပြီးသား physics chemistry တင်ထားပြီးသား chapter 1တင်တယ်ဒီခန်းကိုအတွက်ဘယ်နားမှာထောက်ကူပြုလဲဒါ opportunityနော်သူတို့ကတော့ဆယ်လို့နဲပါနော်သူတို့ကတော့ဆယ်နိုင်ငံရေးအခုခင်းချင်းဘာညာပေါ့အဲ့လိုပေါ့ချိန်ချောက်နေတာဘာရှိလဲပညာရေးကိုဆယ်ရဲ့ပညာရေးချင်းချောက်နေတာဘာရှိလဲကိုကအစားပုတ်တယ်စာမကြည့်ကျင်ဘူးပြင်းတယ်ဘာညာပေါ့ဒါကိုယ့်ရဲ့ပါလဲချင်းချောက်မှုဟုတ်တယ်မလားပေါ့ opportunity ပါလားဝရိယကောင်းတယ်ကိုကဒါတွေကဆယ်လို့ဒါတွေလေးခုသိရင်ဆယ်လို့သွားຫນွယ်တာပြန်ပြီးတော့ဆယ်ပေါင်းလိုက်တယ်ဆိုပါလဲ strength နဲ့ opportunity တော့ပေါင်းတယ် S နဲ့ O နဲ့တခါရွေးရဲပေါင်းလိုက်တယ်ပြီးတော့ဆရာပါလဲဆိုတော့ weakness နဲ့ threat နဲ့တွဲတဲ့ပေါင်းပြီးမြင်ရတယ်ဒါက internal မှာနော် SW က internal OD ကပါလဲ external opportunity တွဲက external ဒီကောင်ကကျတော့ပါလဲဆိုတော့ကိုယ့်ရဲ့အားနဲ့အားသာမှုအားလုံးပေါင်းလိုက်တာ opportunity လည်းကောင်းတယ် strength လည်းရှိတယ်ဆိုရင်ဒါလုံးဝထောင်သွားပြီ
ဒီလူကတင်ချအားကောင်းသွားပြီကိုကအားလည်းကောင်းတယ်ကိုတက်လည်းခွင့်ရည်တွေအများကြီးရှိတယ်ကိုကမိဘ supporting ပေးနိုင်တဲ့ဘာအများကြီးပေါ့နော် opportunity တော့ဒါ extra နဲ့ဆိုင်သွားပြီနော်ဆရာလည်းကောင်းတယ်ဘာညာတင်ပြလည်းအဆင်ပြေတာဆိုတော့ opportunity ရန်ကောင်းတယ်ဒါပြီးရင်ကိုက O level သွားမယ်ဘာအမှတ်တွေမရမှာ opportunity ကောင်းတယ် strength လည်းကိုကဝရိယရရှိတယ်ဟိုမှာလုံးနိုင်စွမ်းနေရှိတယ်တင်ချ basic ကောင်းလာတာဆိုတော့ဒီတစ်ခုပေါင်းလိုက်ရင်ဒီ S နဲ့ဒီ internet က S နဲ့ extra နဲ့ဆို O နဲ့ပေါင်းပြီးတော့ဆိုမြင်လိုက်ရင်ဒီလူတယောက်က skillful ဖြစ်သွားပြီနော်ပြီးတော့ဒီကောင်တော့ဆယ်လို့အနေမှာဒါတော့တော်တော်များ short ချမှာဒီကောင်ကကိုတက်ပါရချင်းချမှုရှိလဲဟာကိုက deadline นี้မှာလောက်တတ်တယ်လို့ချုပ်ရှိရလေဟုတ်တယ်လားစောင်းပွဲนี้မှာစာချက်တယ်လို့စောင်းပွဲนี้တော့မှကပ်ပြီးချက်တယ်လို့ဒါ weakness တွေပေါ့နော်ဒီမှာလည်းရှိမှာပေါ့နော်ရည်နေတဲ့သူတွေရှိတယ်ဆိုတော့ရှိလာမှာပေါ့နော်ဟုတ်တယ်ပါတပတ်ကတော့ဖြီတော့မှပဲဒီနေ့ကိုလာရဲ AC ဒီကောင်က9အတွက် AC ဒါတော့ကိုယ့်ရဲ့ weakness ပဲဒါအဲ့ဒါကိုအမြဲလုပ်နေရမှာ set strategy အမြဲလုပ်နေ set 1နဲ့အမြဲလုပ်နေရမှာ set 1နဲ့ကိုနည်းနည်း analysis လုပ်နေရမှာဘာပါလဲဆိုတော့အဲ့တော့ဒီဘက်က internal က weakness နဲ့ external ကကျွန်တော် threat နဲ့ပေါင်းပြီးတော့ချင်းချောက်နေရတာဘာတွေနဲ့ပေါင်းမယ်နော်ချင်းချောက်ရဆိုဓာတ်ရင်ထောက်ပြီးချင်းချောက်တာမဟုတ်ဘူးနော် external ကကိုယ့်ဘောဘာတွေချင်းချောက်နေတယ် external အောက်မှာနားတွေအရန်စုနေတယ်ဒါကိုယ့်ကို control ပေးလို့မရဘူးလေအခုစာကြည့်ရမိပြတ်သွားတယ်ဒါကဘာတော့ external နဲ့ဆိုင်တယ်လေကိုယ်နဲ့မဆိုင်ဟုတ်တယ်လားဘေးကအမေကလာရှုပ်နေတယ်ဘေးကကြောင်နေခွေးလာရှုပ်နေတယ်ဒါမှမဟုတ်ဘေးကလာអော်နေတယ်နော်ဒါမှမဟုတ်အဖေနဲ့မိနဲ့ကိုယ်လာစုနေတယ်ဒါဆိုစားဘာနဲ့တော့ဒါ external ကဒါ threat တွေနော်စာလုံးနေတာလည်းမမြင်ဘူးအဲ့လိုပေါ့စာလုံးနေလူကြီးတွေကမမြင်ကြအောင်တခုခု gain ဆော့တယ်တခုခုစာတခုခုလုတ်ပြီးဆိုမြင်ကြတယ်အဲ့လိုပေါ့နော်ဒါတွေကလည်းဘာလဲဆိုတော့ဒါ threat တွေပေါ့နော်ဟုတ်တယ်မလားစာလုံးနေဘယ်တော့မှမမြင်ကြဘူးလူကြီးတွေကအမြင်ကြောင်ဆောင်းလာလားမျက်စိမိတ်တာလားမမြင်ကြဘူးငါသားလေးစာလုံးနေတယ်လို့မမြင်ကြဘူးဒါပေမဲ့အဲ့စာလုံးပြီးရ3နာရီလောက်စာလုံးပြီးရတယ်ဆိုရင်တော့ဖုန်းနဲ့ check ကောက်နေတာနဲ့ခိန်းစော့နေတာပဲလို့ဂိမ်းတွေကိုကျွဲတော့မှာပဲမျက်စိတက်တော့မယ်လို့နော်ဆရာဟိုဘက်ဝိုင်းရခလေးမေဆိုဘေးနာကနေအဲဆိုင်မယောဂဖြစ်မယ်ဆိုတော့လှမ်းပြောတာဂိမ်းစော့နေနဲ့အဲဆိုင်မယောဂနေမောင်အဲဆိုင်မအသက်ကြီးမှဖြစ်တာဘာလို့အတိတ်မေယောဂဟိုသူကလည်းအဲ့လိုမေးတယ်အဲ့လိုအချိန်တွေမေးတာဟာခဏမေးသင်ချာမှလည်းမေးရှမ်းတာပေါ့အဓိကနော်အဲရှမ်းတာကိုသူကလူကြီးတွေကအဲဆိုင်မဖြစ်သွားအဲဆိုင်မအဲ့လိုအသက်80ကျော်90ကျော်ဖြစ်တဲ့အဲဆိုင်မယောဂဖြစ်နေပါလို့အဲ့လိုဖြစ်သွားနော်အဲ့လိုဆိုတော့ဒါဆရာကျွန်တော်ပြပြတာနော်အချိန်လဲပို့လို့ပါနော်အချိန်လဲပို့မင်းတို့အချိန်လားအများအဲ့တော့ဒီလေးခုကိုဆရာတို့ကဗာလဲဆိုတော့ပြစ်ထည့်လိုက်ပေါ့စာအုပ်ထဲမှာပြစ်ထည့်ပြီးဆိုတော့ချိန်ကြည့်ပေါ့ကိုယ့်အတွက် strength ဗာလဲဒီခန်းတင်နေ strength ဗာလဲ opportunity ဗာရလဲငါ O level တက်မယ်ဆိုတော့ငါဒီကောင်လေးကငါအတွက်ထောက်ကူပြုနေ opportunity ရတယ်ကိုယ့်အတွက်ခွင့်ရေးပေါ့နော် strength ဗာရလဲဆိုတော့ငါ power တွေ index တွေငါရှင်းနိုင်တယ်ဒီ computer ငါ rules တွေအကြောင်းသိတယ် square root အကြောင်းတွေငါသိတယ်နော် weekend တွေကတော့မရှိတော့ပါပဲကိုယ့်ကိုစမ်းစစ်ရင်တော့ဘယ်တော့မှမတွေ့ဘူးမှတ်တာဆရာလည်းမတွေ့ဘူး weekend ကတော့ခက်တိပဲဘာမှမရှိဘူးငါအရန်ကောင်းတယ်ငါလုံးဝဆရာကြီးကဘာမှငါတော်ဘူးမှမရှိဒါပဲအဲ့လိုဖြစ်တတ်တယ်အဲ့တော့သူများကိုဝေဖန်ခိုင်းပေါ့နော်သူများကိုဝေဖန်တကယ်ရှင်းဝေဖန်ခိုင်းမခိုင်းရင်ဆရာတို့ကဆရာတို့ project မှာတော့ဆရာတို့ဘယ်လို client ကိုဝေဖန်ခိုင်းတာပေါ့နော်ဟိုမှာဆရာကမင်းကို feedback ပေးတယ်မင်းကဆရာကို feedback ပေးတယ် client ကိုဝေဖန်ခိုင်းတာပေါ့နော် project မှာတော့အဲ့တော့ဆရာကို feedback ပေးလို့ရတယ်နော်ဆရာဘာလို့ရှိလဲဘာလဲညာလဲအဲ့တော့ဆရာကလည်းမင်းတို့ feedback ပေးမယ်သမီးကို feedback ပေးပါတယ်ဒါပေမဲ့လူတွေမတင်ရတော့ဆရာတော့တိတ်ပြောလို့တော့မကောင်းအဲ့ weakness တွေ threat တွေရလေလူတွေတင်တော့ဆရာပြောလို့ရပါသမီးကတော့ဘယ်အားနည်းချက်ရှိတယ်ဒါအားနည်းရှိကိုအားချက်ကတော့မပူနဲ့မတွေ့ဘူးကို weakness ပါရှိလဲဆိုတော့ဘာမှမရှိဘူးအားလုံးပြည့်စုံ perfect ကိုက perfect ပဲခဘာလောကလုံးမှာဆက်ပါတစ်ခုလုံးမှာကိုတော်ဆုံးကိုတော်ဘူးမှမရှိဘူးကိုကတော်ဆုံးကိုကကောင်းဆုံးဒါပဲအဲ့လိုတွေးတတ်တယ်နော်ဒီဘက်ကတော့ဆရာသူတို့ကတော့ဒါ external နဲ့ဆိုင်တယ်ပေါ့နော်ကိုနဲ့တော့မဆိုင်ဟိုမှာပေါ့စာလောက်တာကိုဗာလဲချင်းချောက်နေတယ်ပေါ့အဲ့လိုပေါ့နော်ဒါမှတော့ချင်းချောက်ပါနော်ဓာတ်နဲ့လည်းမချောက်ပါဘူးသူမှတော့စာမလို့ရိုက်မယ်လို့ဘာလို့မရှိပါဘူးနော်အရန်စုဒါတော့နဲပါတယ်မင်းတို့ဟို clean နေနေတော့ဒါနဲသေးဆရာတို့စီးပွားရေးအနေနဲ့ project တစ်ခုလုပ်မယ်ဆိုတာရကြည့်ရတာပေါ့နော်အစိုးရဟို legal တွေဘာတွေကဘယ်လိုချင်းချောက်နေလဲအစိုးရရဲ့ policy ဘယ်လိုပြောင်းလဲလဲဒီကောင်လေးကဒါဟို external ဒါပြောင်းလို့မရဘူးလေဒါ external ဒီexternal ဆိုတော့ကိုနဲ့မဆိုင်ကိုလုပ်လို့မရအောင်ဒါကိုကြည့်ပြီးတော့ကိုကဒီနှစ်ခုကိုကြည့်ပြီးပဲကိုကအကောင်းဆိုးအကြောင်းကျိုးဒါဝေဖန်ရမှာဒီနှစ်ခုကြည့်ပြီးတော့ပဲဒီကောင်နှစ်ခုကြည့်ပြီးတော့ဆရာတို့သွားအောင်အပေါ်တော့ကိုလုပ်လို့ရတယ်အပေါ်တော့ကိုနဲ့ပဲဆိုင်တယ်အပေါ်ကမကောင်းတာကိုနဲ့ပဲဆိုင်တယ်အဲ့တော့ကိုက strength ပါရှိတယ် opportunity ပါရှိတယ်ကိုကကိုလုပ်ကြည့်နော်ဆရာပြောတဲ့အကူအကျမ်းတော်တွေနားလည်လားမမေးကြရှိတယ်ရမယ်နော်အခန်းတင်ပြီးရင် SWOT SWOT နော် SWOT analysis လို့ခေါ်တယ်မင်းတို့ရှာကြည့်လိုက် Google မှာလည်းရှိ SWOT analysis ဒါမှမဟုတ် SWOT ပဲရှာရင်တော့တွေ့လောက်ပါတယ်ဒါအရန်သုံးရတယ်စီးပွားရေး business တွေမှာနော် project တွေမှာလည်းရန်သုံးတယ်အဲ့တော့ S ကပါလဲ week ကပါလဲအဲ့နှစ်ခုအရင်ကအရှင်ပေါ့
နော်ပြီးတော့မှဆိုတော့ဗာလဲဆိုတော့ O နဲ့ဒီနေရတော့ဒါ extra နဲ့မင်းတို့ကတိတ်မရှိပါဘူး O နဲ့ဒီနေရတော့တိတ် scope နည်းသေးတယ်ဟိုက pre ပဲရှိသေးရဆိုတော့နော် O နဲ့ဒီနေရတိတ်မရှိအဓိကတော့မင်းတို့ရှင်ရမှာ SW ကိုအဓိကကြည့်ပေါ့နော်ကိုဘာတွေအားနဲ့လဲအားတလဲဝိရိယလိုအပ်ချက်ရှိနေရလားချို့ကြတော့အားဘယ်ကောင်းတယ် analysis ကောင်းတယ် apply လုပ်ရင်တလွဲတွေချို့ကြတော့လေနော်ဟိုမှာပေါ့ဆရာငယ်ရတယ်ကြုံဘူးတယ်နော်strength တော့ကျွန်တော်ကတော့ဘာကောင်းတယ်ကျွန်တော်တော့နည်းနည်းလေးပြင်းတယ်ဒါပေမဲ့ပြောင်းရဆိုတော့မပြောင်းဒီတိုင်းပဲပြင်းတော့ပဲလောက်တာပဲနေ့တိုင်းဟိုအပတ်တိုင်းလောက်တယ်အဲ့လိုမျိုး analysis လောက်တယ်စာသင်ပြီးတိုင်းလောက်တယ်ကျွန်တော်ကဒီပု္ပ္ပစာတွေတွက်ဖို့အားနေတယ်ဒါပေမဲ့လောက်လားဆိုတော့မလုပ်ဘူးနော်အဲ့လိုတွေရှိတယ်အဲ့တော့ကိုယ်လည်းလေးလာစမ်းစစ်ပြီးရင်အဲ့ဒါတွေကိုလည်းအကောင်းဆုံးပြင်နိုင်အောင်လုပ်တော့ပါလား perfect နီးပါမရရင်တော့မှ perfect လူမျိုးလို့ perfect လို့ဖြေနိုင်ကိုယ်နာမည်ကြားလိုက်တာနဲ့ဒါတွေကလုံးဝပါစိတ်ထဲမှာရှင်းနေတာအဲ့လိုပေါ့လားဟိုမှာဆရာဟင်းတက်လို့ကြားရတာနဲ့အာဒီဆရာဘယ်လိုဘယ်ဝါဘာလုပ်တယ်ဘာပြောတယ်အကုန်ရှင်းသွားအောင်ယုံကြည်လို့ရတဲ့အထိလုပ်ပါမယ်နော်ဥပမာဆရာကောင်းလို့ကြားရတာနဲ့ဒါကလေးပေါ့ view site တယ်သူရှင်ကောင်းတယ်ဘာလုပ်တယ်ညာအဲ့လိုမျိုးပေါ့နော်ခုနကကိုယ့်ရဲ့ image တန်ဖိုးရေးချင်အဓိက image ပဲဥပမာဆရာထက်အေးထက်ပဲအေးထက်အေးလို့ကြားလိုက်တာနဲ့ sorry အေးထက်အေးလို့ကြားလိုက်တာနဲ့ဒီလူကယုံကြည်ရတယ်ပေါ့ဒီလူကတော့ကောင်းတယ်ဒါပေမဲ့သူ့ရဲ့ weakness လည်းသူမှရှိမှာပဲလေဟုတ်တယ်မလားဆရာလည်း weakness ရှိမှာပဲစကားပြောမြန်တယ်ဒါမှမဟုတ်လေးပေါ်တယ်ပေါ့နော်အခုလိုစာမတင်မဲနဲ့နိုင်ဝက်လောက်လေးပေါ်နေတယ်ဒါအချိန်ရလို့နော်ဆရာစာတင်တော့တခြားတင်ပါတယ်နော်လေးပေါ်နေတယ်လို့နော်စကားပြောအသိမကြောက်ဘူးလို့ဘာလို့မှမသိဘူးတခါကျရင်ကိုကရွတ်သွားတယ် rules ဆိုပြီးတော့ blood လို့ရွတ်သွားတယ်ဒါ weakness တွေရှိတာပဲဆရာရှိမှာလေ weakness ကလူတိုင်းမှာရှိတယ်နော်strength ကဘာလဲဆိုတော့ strength ဆရာပုံများမှာနော် strength 10ချက် weakness တစ်ချက်ဆိုရင်ဒါဒီလူကယုံကြည်ရတယ်ပေါ့ strength တော့3-4ခုပဲရှိတယ် weakness ကတော့အခု90လောက်ရှိလို့သိရောအဲ့လူကမယုံကြည်ရအောင်နော်ဒါကတော့လူတယောက်ရဲ့ image ပဲimage တွေဆိုတော့ခိုင်းမအောင်လို့ကိုအနေနဲ့ဘာလုပ်ရမလဲ analysis လုပ်ရမယ်နော် data ကောက်ရမယ် strength ပါလဲ weakness ပါဒါမင်းတို့ကတော့အခုငယ်သေးတဲ့အတွက်ဒီစာနဲ့ပတ်သက်ပြီးပဲလုပ်ပါနော် analysis ကတော့အရင်ကြီးများသွားနေဆိုတော့ prepare အရင်များရင်လည်းမကောင်းဘူးလို့ခေါ်မလဲ planning အရင်များရင်ဆိုတော့ plan တွေအရင်ချတာအရင်ကောင်းရင်နော်ဒီဟိုအစိုးရလို့ပေါ့နော် plan တွေအရင်ကောင်းပြီးတော့တကယ်တမ်းကျလက်တွေဘာမှမလုပ်မရအဲ့လိုဖြစ်တယ်နော်အခုလက်ရှိလို့ပေါ့နော်အဲ့လိုဖြစ်တယ်အဲ့တော့ plan တွေအရင်မကြနဲ့ဆိုတော့ဘယ်လောက်ယူမလဲအခုကိုစစ်မယ်ဆိုတနာရီတွင်းကိုရအောင်ကိုစစ်ထုတ်နော်ချိုးကြတော့ဆရာ plan တွေချတာပဲ5 ရက်ကြာသွားတယ်ဒီမှာလည်းရှိမှာပါနော်ဆရာတို့ငယ်ရလည်းရှိခဲ့တယ်စာကြည့်မယ်ဆိုရင် plan ချတာ2 ရက်လောက်ကြာဘာမှမလုပ်ဘူးစာလေးထိုင်ဘယ်နေ့ကိုသင်္ချာတွက်ရန်ဘယ်နေ့ကို chemistry လောက်ရန်ဘယ်နေ့ကို physics လောက်ရန်အဲ့လိုတက်တာပေါ့နော်ဘယ်နေ့ကိုကြတော့ဆရာတို့ကြောင့်ဟိုဟာပေါ့ဘယ်လို comment ဆိုတော့အဲ့တက္ကသိုလ်မှာစာပြီးချတတ်သွားတက္ကသိုလ် second year လောက်စာပြီး project ပိုင်းတင်ရတော့လေအဲ့မှာ project တွေတင်ရတော့ second year လောက်ကစာအဲ့မှာ project တွေလုပ်တော့တာပဲအဲ့စာပြီးပို့ဆိုအောင် deadline နီးမှလုပ်တယ်ပါပို့ဆိုအောင်ရတယ်ဒီကောင်လေးကတော့အမေအဲ့ဒါဘာကောင်းလဲဆိုတော့ project လုပ်ရင်လေတလား project တစ်ခုလုပ်မယ်ဆိုရင်ကိုက pressure တော့နည်းတယ် pressure နည်းတယ်ဥမာအခုဆရာအခုက10လကိုဆရာတင်မဲ့တင်ရိုးကိုဆရာဆွဲတာအခုရလာဘာပို့တာရလာတွေ့ရနော်အဲ့ဒါဆရာဒီတိုင်းသွားတယ်ဆိုရင်ဆရာတင်ရိုးပြီးတယ်ဒါဆရာ pressure ပေါ့ကိုကစိတ်ကြီးလေးပြီးတော့ကျွန်တော်ဝမ်းမရှိသေးတယ်ကျွန်တော်တို့မပြီးသေးဘူးတော့ဒီပြီးပါမလားဘာလားအဲ့လိုမတွေးဘူးဆရာဘာလို့ဆရာဒီတိုင်းတော့မှာ plan တိုင်းဒီ list ကိုဆရာချတာတော့အဲ့ plan တိုင်းသွားမယ်ဆိုရင်10လအတွင်းမှာဒီတင်ရိုးအကုန်ပြီးပဲဆောင်းပွဲ3ကဆောင်းပွဲ4ကလည်းစစ်လို့ရမယ်မင်းတို့လည်းနားလည်မယ်ဒါဆရာအဲ့တော့ plan ချရင် project လုပ်ရင်ဘာကောင်းလဲဆိုတော့ကိုဆွတ်နေတယ်နော်အခုလည်းမင်းတို့ကြည့်ပေါ့အခုလည်းမင်းတို့အခုဘာသာတွေအားနဲ့ဘာသာရှိတယ်အားသာတဲ့ဘာသာရှိတယ်အားနဲ့ဘာသာသူထားပါတော့ English ဆိုရင် English ကတပတ်ကိုဘယ်နာရီလုပ်မလဲ4နာရီလုပ်မယ်သင်္ချာအားကောင်းတယ်ဆို2နာရီပဲလုပ်မယ် physics အားနဲ့ဆိုရင်3နာရီလုပ်မယ်အဲ့လိုပေါ့ကို plan ချပြီးတော့ဘယ်ချိန်ကဘယ်ချိန်ကိုဘာလုပ်ဒါမှဘာမလုပ်ရင်တော့မှphysics 1နာရီ chemistry 2နာရီသင်္ချာ3နာရီဘောပြအဲ့လိုမလုပ်နဲ့နော်တေသွားတယ်တော့ရှောက်မဟုတ်ပြဒီတစ်ပတ်လုံးတော့ဒီတစ်ပတ်လုံးမှာအဲ့လိုလုပ်မယ်ပေါ့ဒါလေးပြီးရင်ကိုယ့်ကိုပြန်ရေးချငါဒီတစ်ပတ်တော့ဘာလို့လုပ်ခဲ့တာပဲဘာသင်္ကန်းသားရခဲ့တာပဲဆိုပြန်ရေးချအဲ့ဒါပြန်ကြည့်ရင်ကိုက stress ပေါ်တယ်ငါလုံနိုင်တာပဲပေါ့နော်ဒီကလုံနိုင်တာလဲငါလုံနေတာပဲပေါ့နော်လုံနေပြီးမတွတ်တာတော့ဒါတော့ကန်တရားပဲမတက်နိုင်ဘူးဒါတော့ဘလို့မတက်နိုင်ဆရာလည်းမတက်နိုင်နော်အခုဆရာတင်တဲ့ဟာတွေက pre မို့လို့ဆရာsecond year တက် year တင်ချရတဲ့ဆရာမတင်နိုင်ဘူးအဲ့ဒါယူတင်ဖို့လည်းမကြိုးစားဘူးဘာလို့ scope ကအမြင့်ကြီးနော်ဟို final page တွေမှာတင်ရမှာဒါတွေကဟိုဒေါက်တာရတဲ့သူတင်တယ်ဆိုတော့အဲ့လိုမျိုးပေါ့နော်ကိုရရဲ့နိုင်တဲ့ပမာဏတော့ကိုကဒီထဲမှာဘယ်လောက်ဟိုဝင်ဆက်နိုင်လဲပေါ့နော်အဲ့ဒါကိုလေ့လာပြီးတော့လုပ်နော် plan တွေရမ်းကောင်းရင်လည်းချော်တတ်တယ်နော် plan ချတာပဲတော့လောက်ကြာတယ်ပါစာကြည့်ဖို့ plan ချတာပဲပြီးတော့လည်းမကြည့်ဖြစ်တော့ဟိုရွှေ့ဒီရွှေ့နေအဲ့ plan ရွှေ့ရတော့ဆိုတာ plan ချပြီးရွှေ့တာလေဒါလေးကိုဟိုဘက်ရွှေ့
ဒီနေ့ရပါတယ်ဒါလေးကမချက်သေးဘူးနောက်နေ့မှဟိုနာကတ်ချက်လိုက်မယ်လို့ဟိုဘာသာပြီးရင်ကတ်လောက်လိုက်မယ်ပို့ဆိုအဲ့တလုံးအဲ့ weakness ကတော်တော်ပြန်ခတ်တယ်ဆရာလည်းတော်တော်ပြင်လာခဲ့လို့ဒီချိန်နေဒီတော့ရောက်မှဆရာပြင်နိုင်သေးတယ်ပေါ့နော်နည်းနည်းတော့ကြံသေးတယ်အဲ့လိုပဲဆရာလည်းစာကြည့်နေနဲ့ညာဘက်မကြည့်ချင်တော့ဘူးဒါပေမဲ့အခုဆိုဆရာစာဖတ်တာဒါလေးဆိုပြန်ဖတ်ထားတာဒါလေးဆိုဆရာဒါပုံမှန်လေးပြောရင်ဆရာ9ခန်းလောက်ပဲဖတ်ရသေးတယ်ကဲပေါ့လား9ခန်းလောက်ကတော့ဖုန်းဖုန်းကြည့်ပါပြီပေါ့ဖတ်ပြီးတော့ဘယ်နာလေးပါရှင်းမလဲဘယ်နာလေးကိုဗာလေးပြောလိုက်မလဲဘယ်နာလေးကိုဘယ်လိုလေးဖော်လိုက်မလဲနော်လေးဖော်လိုက်မယ် for short နဲ့အဲ့လို topic ထိလိုက်မယ်အဲ့လိုဆိုခလေးကြွေအောင်မယ်အဲ့လိုမျိုးပေါ့အဲ့ရေးတာဒီမှာရေးတာရှိရပါတော့အဲ့လိုအတူချုပ်လေးရေးတာဒါလေးဒီနာလေးဒါတင်မယ်ပေါ့ဒါပေမဲ့တကယ်တင်လေအဲ့လိုတင်ကြမှာတင်တာအဲ့လိုကိုလိုလိုတင်တာပေါ့နော်အဲ့လို9ခန်းလောက်ဆရာဖတ်တာပြီးသားစာဖတ်မယ်လို့ plan လုပ်ထားတယ်ဒါပေမဲ့အဖတ်ပြဘူးအဲ့လိုရှိတယ်နေရိုးကြိုက်တယ်လို့ reason လေးပေါ့နော်နေရိုးကြိုက်တယ်လို့ screen time များမှာပေါ့လို့မျက်စိကိုအနာပေးရအောင်မယ်အဲ့လိုလာတာအဲ့ဒါရပါလဲဆိုတော့ external တွေက threat တွေလာတယ်အမြဲတမ်းပါတယ်ကိုယ့်ကိုဒီမှာ threat တွေဒီကောင်ကြီးချင်းချောက်မှုတွေပေါ့နော်ဟိုလိုဓာတ်နဲ့ထိုးပြီးချင်းချောက်တာမဟုတ်ပေမဲ့သူလည်းချင်းချောက်မှုတွေပဲနော်screen time များလို့မျက်စိတွေဘယ်လိုဖြစ်လဲဘာမှမဖြစ်ဘူးမျက်စိကကောင်းတယ်ကိုယ့်ကိုလိမ့်တာကိုယ့်ကိုပြန်လိမ့်တာမျက်စိကအားနေလို့ဒါအဆင်မပြေဘူးလို့မျက်စိကဘယ်လိုဖြစ်သွားမယ်ပေါက်ထွက်သွားမယ်လို့မီးနေပြီလို့မီးမှာပေါ့မျက်စိတင်ကိုကြည့်တာမီးမှာပေါ့ဓာတ်တွေအတင်းကြည့်ပြီးတော့မျက်စိတူဓာတ်တွေအတင်းကြည့်ရတော့မီးနေပြီဒီနေ့တော့နားမယ်ဆိုအဲ့လိုနားတယ်အဲ့လိုနားတာပဲဆရာ3-4ရက်လောက်ဖြစ်သွားပြီဟုတ်ဘာမှမကြည့်ရသေးအဲ့လိုရှိဒါလည်းဆရာပြပြပုံပုံလေးနော်โอเคတော့ကေများပါ34မိနစ်ဖြစ်သွားပြီနော်ဆရာတော့ဒါပေမဲ့မင်းတို့ဘူးသူရရပါတယ်နော်ပေါ့ကိုပြန်ပြီးတော့ analysis လုပ်လို့ရတယ်ဒါဆရာတင်ခဲ့ရတဲ့4-5နှစ်တာကာလလုံးချင်းချုပ်ပြီးမင်းတို့မိနစ်30လောက်ပြောပြလိုက်တာနော်ဒါဒီတင်ရိုးတွေကဒါဆရာအားလုံးတော်တော်များဆရာသိတယ်ဒီတင်ရိုးတွေကဆရာတို့3နှစ်လောက်တင်ရတယ်အဲ့တော့မှ project manager ဖြစ်တာပေါ့နော် project manager ဖြစ်တာပေါ့ okay ကိုကတော့အလုံးမရှိပေါ့နော်အလုံးမရှိစာတင်ပေါ့ okay အဲ့ဒီတော့နော် screen share နော်တစ်ပိုင်းဆရာတို့ဘယ်ရောက်သွားပြီလဲဆိုတော့ဟိုတစ်ဘက်ကစာလေးနော်စာအုပ်ထုတ်အောင်နော် topic တွေပုတ်ထုတ်တာများပါလေဆိုတော့အာလူထုတ်တာများပါလေဆိုတော့ဆရာတို့ page number 11နော် page number 11ပြန်သွားမယ်ချက်ပွားpage number 11ကဘယ်တယူဘယ်ရောက်ပါအချက်နံပါတ်4ဒီပြီးပါပြီနော်ဟုတ်တယ်နော်ကိုနေက channelize 2ဆိုတာပါအဲ့နံပါတ်5ရောက်ပါပြီဆရာ course ပုံလားဆရာအေးပေါ့ course ပေါ့ဒါပဲရှိသေးတာနော်ကို practice ကမပြီးသေးဘူးဆရာ1.3ပြီးသွားရင်တော့ဆရာcourse ပုတ်ပြီးတော့ဆရာ practice ပုတ်သွားမှာပေါ့နော်ပုတ်သွားမှာအခုကတော့ course ပုတ်ပဲပေါ့ချက်ပွားနေအောင်စိုးပါအောင်တင်ရနော်ဒီလိုတဲ့ level တော့ level တော့မစိုးပါဘူးအဲ့လိုဆိုတော့ EMS တော့ရ EMS တော့မရဘူးနော် EMS ကအဲ့လောက်လည်းမရ EMS ကအဲ့ဒါမြင့်ဒီနေ့လေးဟိုဖျဲချောက်တယ်ဖြစ်မှာဆိုလို့နော်ဒါကိုကြုံရမယ့်ဟာလေးပြပြပေးမယ်ဒီကောင်ဆရာခဏရော screen ရိုက်လိုက်နော် screen shot ရိုက်ပြီးတော့ဆရာပိတ်မှုတင်လိုက်ပြီဆိုရင်အခုဆရာဒီကနေဒီလိုလောက်အောင်နော်ဒီတင်လာလောက်အောင်ဟောဖြတ်လိုက်မယ်အောင်ကြီးဒီရွှေ့လိုက်မယ်โอเคဒီပု္ပ္ပစာတွေနားလဲဆိုရင်ပေါ့အတွက်ဆရာမဆောင်နဲ့နော်နားမလဲသူတွေကပုံကြည့်ပေါ့နော်ဆရာအဲ့လိုပဲသွားတယ်နော်ဒါမင်းတို့ဟိုကျောင်းနဲ့မတူအဲ့တော့ဆရာတို့အစိုးရဒီဟိုဗမာကျောင်းတွေကတော့အားလုံးလိုက်တွက်ပေါ့ပြင်ကူးလိုက်ကြဟေးဝေးဆိုကူးလိုက်ကြအောင်အားမှမမီလုံးဝ nothing နော်ဆရာတို့ကအဲ့လိုမသွားဘူးနားလဲတဲ့သူဆိုရင်ပေါ့ကိုတွက်ပေါ့ကိုရှိရဥစားနားမလဲသူကဆရာကိုလိုက်နော် follow up လုပ်ပေါ့နော်အခုဆရာတော့တော်တော်ပြောနေမှာမင်းတို့ 5A ကိုတက်ကြည့်ပေါ့နော်လောက်ဆရာကို10 minute 2 minute ချိန်ပေးမယ်ပြီးရင်ဆရာလည်းတက်ပြမယ်နော်10 minute ချိန်ပေးမယ်2 minute တွင်းရအောင်တက်ကြည့်ရ38လောက်ဆိုဆရာဒီကောင်နော်ဟို break မယ်ပေါ့ဒီတင်ကလာ break မယ်ပြီးရင်ဆရာရှင်းပြမယ်အပေါ်မှာပြန်ပြီးတော့ discussion လုပ်ပေါ့နော်ဘာတွေလိုချက်ရှိလဲအခုမရဘူးလေဘာတွေတော့လုပ်ကြည့်အောင် 5A theorem ပြန်နှွှဲပြမိသွားတယ်ဒီလိုဆို theorem ပြန်နှွှဲပြ theorem ရလား theorem ဟိုနဲ့တည်း5မျိုးရလား rules 5ခုရလားပြန်ကြည့်ပြတယ်လားပြန်ကြည့်ပြလားကောင်းကျင်တော့မြင်ရပါတယ်နော်ပြန်ကြည့်ပြပါ
တင်သားပြစာတွေကိုဆိုတော့နိုင်ခွက်လောက်ပြန်ကြည့်နော်မတင်ခင်ပါလေဟိုပါပေါ့ shell ရလို့ပဲနော်အဲ့တော့မနေ့ပြန်တင်မဲ့စာရှိရဆိုရင်ဘာတင်မလဲဆိုတော့နိုင်ခွက်လောက်ပြန်ဖတ်တယ်နော်ဒါလေးကလွယ်တယ်ပေါ့နော်ဘာလို့ရှင်းမလဲပေါ့မင်းတို့လည်းအဲ့လိုပဲဒီနေ့တင်တဲ့စာကိုနောက်တစ်ခါချိန်တင်မယ်ဆိုရင်နောက်ချိန်မှာတင်မယ်ဆိုရင်အဟောင်းကိုနိုင်ခွက်လောက်ပြန်ဖတ်အောင်မယ်တိုင်းလေးပဲရတော့ဆရာမတိုင်းဒါလေးတင်သွားလဲပေါ့နော်အဲ့ဒါမှဆရာတို့ဆက်ရှိမှာပေါ့လို့ဆိုရင် plain ဖြစ်သွားပြီနော်အုံနောက်ကဆရာတို့အုံနောက်ကစာတင်သူက short term memory ရောက်တာနော် short term memory ဆိုတာအခုလိုပေါ့နော်ဖုန်းသုံးတယ် Facebook သုံးတယ်အဲ့လိုပေါ့နော်မနေ့က Facebook သုံးတာဘာမှမသိလိုက်ဘာတွေအကြောင်းဖတ်လိုက်မှဆရာမသိလိုက်ဘာသူက short term နဲ့ရောက်သွားတာတော့စာတင်တာလည်းအဲ့လိုပဲဆရာတို့ဒီနေ့တင်တာကိုပြန်ဖတ်ဦးဆိုရင်ကျတော့ short term နဲ့ရောက်သွားတယ် short term memory ရောက်သွားတယ်အဲ့ short term ကိုဆရာတို့ long term ကြာလေးခံအောင်လို့ဆရာတို့ brain ထဲမှာကြာလေးတည်ရှိနေအောင်လို့နှစ်ခေါက်သုံးလောက်တင်ဖတ်ပေးရတယ်အဲ့တော့မှသူကဒီ short term memory ကတော့ long term ကိုကူသွားတာနော် long term ရောက်သွားဒီစာရေးမှတ်မိနေရဒီစာရေးဘာတင်သွားလဲဘယ်နည်းရဆိုပြီးနော်အဲ့တော့တစ်ခေါက်တင်မရဘူးနောက်တစ်ခေါက်ထပ်ဖတ်တော့မှဆိုရအဲ့ဆရာကိုဖုန်းဆက်ပေးလိုက်ရတယ်။ဒါလို့ဖုန်းဆက်လို့မကင်ဘူးဆိုရင်ဆရာပြန်ခေါ်ပေးမယ်။နော်ဘာလို့ဆိုတော့အမေဖိုင်ဘာမေးပါဖိုင်ဘာမေးကောင်းပါလား။ဒီဟန်အေးကြီးမှာဖုန်းဆက်မေးနေဒီအရင်ကြီးတော့မရှိပါဘူး။ပုံစံစတင်နေဖုန်းကပိတ်ထားတယ်။ဖုန်းပိတ်ထားတာစမ်းထားတာကြားမှာဆို။ Okay အဲ့တော့3မိနစ်ပြည့်ပြီဆိုတော့ဒီပုတ်လေးကိုဆရာရှင်းရပေးမယ်နော်။နားမလဲသူကအပေါ်ကြီးနားလဲသူကအဖြည့်တိုက်ပေါ့နော်။အဲ့ဒါဆိုရင် code scale ကိုပို့တတ်တယ်။နော်နားလေလောက်လောက်ကြည့်တယ်ပေါ့သဘောတရားနားဒီနံပါတ်5ပုတ်စာကိုဆရာ ABC ကိုနားလေလောက်လောက်ကြည့်တယ်မရတဲ့အစုံမှာဆရာအောင်အခုအဲ့လိုပေါ့ဟောပါလားနော်ဥမာဆရာကျောင်းနေမှာလို့ကဲ fight ကဲစာအုပ်ထုတ်စာအုပ်ကြီးလက်မင်းကူလိုက်ဆိုပြီးကောက်တင်ချတာဒါပါလဲမေးတင်သွားတင်ပြီးတော့ပြီးဘာလို့လာလဲလိုက်မကူနဲ့မင်းတို့တွေလိုက်မကူနဲ့ဘောပန်ချထားစာအုပ်ချတယ်ဘောပန်ချတာတော့ဘောပန်ကိုင်းနေဆိုတော့အမေတော့အဲ့ဒါမကောင်းနားလေတော့လိုက်ကူကူးချင်လဲကူမကူးချင်လဲနေရရင်မကူနဲ့မရရင်ကူဟောပေါ့လားနားလေသူတွေကခိုင်းလိုက်ကြွနားလေဆရာတို့လည်းအဲ့လိုပဲဒီစာအုပ်နားလေဆိုဆရာအရှင်းမခံနားလေပြီးသားပု္ပ္ပစာကိုအဲ့လိုဆရာလာရှင်းတာအဲ့လိုစိတ်ထဲမှာခုလို့ဖြစ်နေဒါကြီးကတအားလွယ်နားလေပြီးသားကိုယ့်ကိုတက်ကြည့်လို့ရတဲ့အဖြေနဲ့ဆရာနောက်မှတင်တဲ့အဖြေကြိုက်သွားရင်အဲ့ဒါပိုကောင်းတယ်format ပိုတက်တယ်ဟောပေါ့လားနော်အဲ့တော့ကိုယ့်ကိုဖြည့်ကြည့်လိုက်နောက်ဆုံးမရမှာဆရာအကူနော်โอเคအဲ့တော့ဆရာဘယ်သူမရလဲရတယ်မသိသေးဘူးเนาะအဲ့တော့ဆရာ2ရုပ်ရှင်းပြပေးမယ်နားမလဲသူကလိုက်ကြည့်เนาะနားလဲသူအဖြေလို့အဲ့တော့2 power 0ကဘာလဲဆိုတော့ဆရာက power 0တင်ဒီကောင်က1ပေါ့ဒီကောင်ကဘာလဲဆိုတော့2 power -1ဆိုတာဒီ power အနှုတ်ဆိုတော့အောက်ပို့လို့ရတယ်1/2 power အနှုတ်ဆိုရင်အောက်ပို့ရမယ်1/2 power 2ဒီကောင်အဆင့်ကျော်ပြီးတော့9တယ်ဆိုရင်1/4တိုင်းလဲရတယ်เนาะ IGCSE တို့ GC တို့မှာအဲ့လိုအဆင့်ကျော်တာအမှတ်မပေးရတော့မရှိဘူးသူကဒီဘေးရရင်တစ်မှတ်ပဲဒီဘေးရရင်3မှတ်ပဲဒါပဲဘာမှမကြောင်းနဲ့ဘေးရရင်3မှတ်ရောပဲအဲ့တော့အမှတ်ပေးစီးမြင်းတွေပါရတော့8ရောရှိတာပေါ့နော် OE တို့ M1 တို့ AM တို့ရှိတာပေါ့အများကြီးရောရှိတယ်ဒါပေမဲ့အဲ့ဒီကောင်လေးဆိုတော့လိုက်မကြည့်ဘူးပေါ့နော်အဲ့ workout လို့ပါရင်တော့အကုန်တက်ပေးရမယ် workout ပါပဲနဲ့ video တန်းလေးပဲအဖြေပေးတာတော့ပုံအကျမ်းမှာလိုက်လို့အတွက်အဖြေကောက်ရေးလိုက်အဲ့နာလေးမှာနော်သူကဒီနံပါတ် ABC ပေးတာမယ်ဒီမှာ A ဆိုရင်ဘာပေါ့ဒီမှာ B ဆိုရင်ဘာပေါ့ C ဆိုရင်ဘာပေါ့အဲ့လိုလေးပေးထားတယ်အပေါ်မှာဘာမှမပြောထားဘူးဆိုတာကိုယ့်ကိုတက်လို့အတွက်အကျန်းလေးနည်းနည်းတော့ထည့်ပြီနော်အကျက်လို့ဒီတိုင်းပြောင်းရှင်းထားမယ်နော်တက်ပြီးကြအဖြေကောက်ထည့်ပါဟုတ်ပါတော့နော်ဟောပေါ့တယ်ဆိုရင်ဆရာဒါတော့နော်ဒီကောင်လေးချက်တော့မယ်ခဲဒါဆိုရင်1ပေါ့နော်ဒီကောင်က1/2ပေါ့ဒီဘက်ကောင်ဆရာပါဆို1/4ပေါ့အဲ့ပိုင်းညညမှာပေါ့အဲ့ပိုင်းညတော့ဘာရမလဲဆိုတော့အားလုံးပိုင်းညရပါလဲကျွန်တော်4ရအောင်ပြီးတော့ပုံခန့်လိုက်မယ်4ပုံခန့်လိုက်မယ်ဆိုရင်ဒီကောင်2ဆိုရင်ဗာနဲ့မြောက်အောက်က4ဖြစ်နော်4နဲ့အပေါ်4နဲ့မြောက်အောက်4နဲ့ဒါလည်းဆောင်ပြောတော့မလားအခြေခံနော် basic တွေပါအောက်ကို2နဲ့မြောက်အပေါ်လဲဗာနဲ့မြောက်2နဲ့မြောက်ဆိုတော့အပေါ်မှာဖြစ်တာဒီကောင်ကဒီဘက်ချမ်းကောင်ကတော့မြောက်ဆရာမလို့ဘူးပိုင်းချိန်4ဆိုဒီကောင်ပါလို့ပြန်ကူရေး1ပေါ့အဲ့ဒီအားလုံးပေါင်းလိုက်မယ်ဆိုဖြစ်ပါရမယ်ဒါဒီ sorry ဆရာအောက်ထပ်ပို့လိုက်နော်ဒီကောင်လောက်ပါရတော့ဒါအဖြစ်ပြလိုက်ရမယ်အောက်ကပိုင်းကြီးက4အပေါ်ကကျတော့ဗာလဲဆိုတော့ denominator 4 numerator ဘယ်လောက်လဲဆိုတော့4 2ဆိုတော့ဘယ်လောက်လဲ7ပေါ့ဒါ
ဒါလေးကိုဆရာဒီတိုင်းကြည့်မကောင်းတော့ဗာလေ improper fraction ဆရာပြောင်းလိုက်နော် improper fraction ပြောင်းလိုက်ဆိုတော့ဒါ miss ပြောင်းလိုက်မယ်နော် miss fraction ပြောင်းလိုက်ဆိုတော့ဒါလေး4တက်လေး4 1 3 by 3 over 4ပေါ့နံပါတ်5 AP ရလားဟုတ်လားဒီမရလို့ရှိလားဒီမရအောင်ဆိုရင်ဘယ်နာမှားလဲဘယ်နာလေးမေးကြရှိလဲဆရာချက်ပြောအားလို့ရလားနံပါတ် E နော်မေးကြမရှိစနံပါတ် B တော့မယ်နော် okay ဒီမှာဆိုဒီကောင်လွယ်ပါလားဆို9ပေါ့ဒီကောင်နော်ကောင်က9ဒီကောင်က3က3ပဲပေါ့နော်ဒီကောင်ကဆို3ပါ0ဆိုတော့1ပေါ့အဲ့ဆရာ mouse နဲ့ရေးလို့နော်နည်းနည်းလေးဟိုလက်ရမလာနည်းနည်းသိခံပြီနော် mouse နဲ့ရေးရမလွယ်ဘူးမှန်းတော်တော်ချစ်တာကြောင်ရဆရာပန်ကမွေးနိုင်မနေ့ဆိုတာကွန်ပျူတာအဲ့လောက် run လို့မရဒါအားလုံးဆရာပိုင်းညှိမယ်ဆိုတော့ဒါမှမဟုတ်ဒီလိုအပိုင်းလေးဆရာရွှေ့လိုက်ရနော်ဒီမှာ9ရယ်3ရယ်1ကပိုင်းဘယ်လောက်လဲ9 3 1ပါဘယ်လောက်လဲ73ဟိုဘက်ကဘာလဲဆိုတော့13 1.3ပေါ့ဘာမှမခေါ်ဒီကောင်ဒါလေးရတယ်အဲ့လိုပေါင်းလိုက်ရတယ်နော်အပိုင်းညှိမှပြန်ပေါင်းလိုက်ရသဘောပိုင်းညှိလိုက်ညှိပြီးအားလုံးပေါင်းပြင်ပါလဲဆိုတော့ miss type ပြန်ဖွဲ့လိုက်နော် improper နေ miss ပြန်ပေါင်းလိုက်လို့လေရဒါလေးရှင်းတာနံပါတ် B ရှင်းလားနော်ဒါအပိုင်းငင်းဆိုတော့ပေါင်းလို့မရအပိုင်းဒါဆိုတော့ဒီလိုပေါင်းနေတော့အပိုင်းငင်းပေါင်းလို့မရအပိုင်းငင်းပဲအဲ့ဒီကောင်ပတ်တွက်ချင်တော့ဆက်တွက်ပြီနော်ဒီကောင်အဲ့လိုပေါင်းနေတော့မှဒါလေးဆက်ဖြတ်ပြီးခဏလေးရှင်းပေးမယ်နော်နောက်တစ်နည်း၄-၅လောက်ရဒီကောင်လေးကိုဆရာရှင်းမယ်ဆိုရင်နောက်လေးဆရာဖြတ်လိုက်ဒါလေးကိုဆရာအခုလိုကိုရှင်းမယ်ဆိုရင်1တက်တက်ပေါ့ဒီနေ့ဖို့တော့ပိုင်းညှိရမယ်နော်အဲ့ဒီကွာမညှိလို့မရပိုင်းညှိအဲ့ညှိကြအောင်ဆိုတော့1တက်တက်ပဲဒီခုပိုင်းညှိဆရာဘာရအောင်4ရအောင်ညှိမယ်ဆိုတော့ဘယ်လောက်လဲဒီကောင်2နဲ့မြောက်တော့3ပေါ့ဟုတ်လားဒီနှစ်ခုကိုဆရာရှင်းထားရတယ်လေမှန်လားဒီကောင်လေးဘောပေါ့လား1/2 နဲ့ 1/4 ဘယ်လောက်လဲဆိုတော့3/4ရအဲ့ကောင်နှစ်ခုပေါင်းတော့ဘယ်လောက်လဲ1 1/1 3/4အဲ့လိုလည်းရတယ်လို့ကြိုက်လိုက်ရတယ်နော်ဘောပေါ့လားဆရာပြောတောင်းထားတယ်မသိနံပါတ် A ရဲ့5 ရဲ့ဒုတိယနည်းပေါ့ကွယ်နော် alternative method ပေါ့ဒီနားလေးမှာဆရာဝင်တာပေါ့ဒီနားလေးမှာဝင်ပါအဲ့လိုလေးဟုတ်တူပဲနော်တိုက်လို့ရှင်းနေတာဒါဆရာဖက်လိုက်တယ်တမ်းမယ်နော်အဲ့လိုရှင်းလိုက်ရအောင်ဒီဘက်ကောင်လေးကိုဆရာရှင်းတယ်ဒီဘက်မှာကြည့်5 minus မနမအဲ့ copy ဆရာโอเคဒါကိုဆရာရှင်းမယ်ဒီကောင်က5ပေါ့5 minus ဒီကောင်က1ပေါ့ဘာလို့ဆရာ minus 1/5ပေါ့နော်ပုံမှန်တိုင်းဆရာတွေ့ရမယ်နော်ရိုးရှင်းပေါ့ရိုးတယ်မယ်ဆိုအားလုံးဘာရအောင်ညှိဆရာတို့5ရအောင်ညှိပေါ့နော်ဒီကောင်9နဲ့မြောက်အောက်ကို9ပေါင်း9နဲ့25 9နဲ့25ဒါဆိုရင်အောက်ကိုလည်း9နဲ့မြောက်အပေါ်9မှာ -5 ပေါ့ဒီကောင်မြောက်ဆရာမလို့ဘယ်လောက်လဲ -1 ပေါ့ရလားဒါလေးပြင်စားဘာလို့လဲ5အောက်ကိုပါရတယ်25အနှုတ်5အနှုတ်တည်းဆိုဘယ်လောက်ရအောင်ချက်25ရ5အနှုတ်20ဘယ်လောက်လဲ19ပေါ့ဒီကောင်အောင်ဆရာပါလဲ miss type ပြောင်းလိုက်တယ်ဆိုတော့19ဆိုတာဒီ5 3 4 15 4ကျန်တယ်3 4.5 dB ရလားလို့ရလားနံပါတ် C dB ရလားနော်ဒါအောင်ဆရာတို့ဟိုလိုမျိုးအပိုင်းငင်းနဲ့ဆိုနည်းနည်းလေးဟိုဖြည့်ရှင်းလိုက်ပါဦးနည်းနည်းလေးနော်ခက်ခက်လေးဆရာတို့ဒီကောင်ကဒီနီးတိုင်းမဟုတ်ဘူးနောက်နီးရှိရနော်နောက်နီးဆရာရှင်းမယ်ဆိုရင်ကြည့်အောင်โอเคကျွန်တော်ဒီရတူပဲနော်ဒီမှာဆရာပြန်ပြောမယ်အဲ့တော့9ရေက1တော့ဘယ်လောက်လဲ4ပေါ့အဲ့တော့4 minus 1/5ပေါ့ဟုတ်လားဒီကောင်ကိုဆရာပြန်ခွဲလိုက်မယ်ကြည့်4ကိုဆရာပြန်ခွဲမယ်3 plus 5/5ခွဲလိုက်ဒါအခက်တယ်နော်ဒီကောင်မရလဲရတယ်ဒါ4ပဲလေမြင်လားမသိဒီကောင်4ကိုခွဲလိုက်တာမြင်လားဘက်ကအပိုင်းငယ်မလို့4ကိုဆရာခွဲလိုက်တယ်3ပေါင်း1ကွာအဲ့1ကို1လို့မမြင်နဲ့အပိုင်းငယ်လို့မြင်လိုက်ဟုတ်ပါလားအဲ့ဒါဘာရလဲဒီဘက်ချမ်းကဘယ်လောက်လဲဒီဘက်ချမ်းက 4.5 ပေါ့ဟိုဘက်ချမ်းက3ပေါ့ဒါပဲလေ3 4.5အဲ့လိုနီးလဲရှိတယ်နော်ကြိုက်လို့ရှင်းပါအဲ့တော့ဒါကြီးကဘယ်ဟာပါလဲ
နော်ဆရာတန်ကြောနော်ဒီပု္ပ္ပစာနဲ့ခက်တယ်ဒီပေါ်က၄ကိုပြန်ခွဲလိုက်တာပါလေ၄ကိုခွဲရတာကျွန်တော်ပြမယ်နော်ဒါ၄ကိုခွဲလိုက်တာပါလေ3နဲ့ဘယ်လိုခွဲလိုက်လဲ4ကို0 5 5လို့ခွဲလိုက်တယ်သူတို့ပဲလေပြန်ပေါင်းရင်4နဲ့ရတာပဲအဲ့လို5 5ခွဲတယ်ဟိုဘက်ကပါရှိလို့လေ1.5ရှိလို့ဟိုဘက်က0 1.4ရှိရင်ဘယ်လိုခွဲမလဲဘယ်လိုခွဲမလဲဒီကောင်လေးကို4 by 4ပေါ့ဟုတ်တယ်မလား1.3ရှိရင်3 by 3ပေါ့ဒါလေးကတော့အစစ်မြင့်အတူနီးပေါ့နော်ဒါလေးအတူနီးဒါလေးခွက်လိုက်တယ်ပြီးတော့ဒီကောင်လေးပြန်ရင်လိုက်ဒါလေးဆက်ပြင်လိုက်တယ်ဒီတစ်ခုရှင်းလိုက်တော့4.5ဒါပြင်ရလားဒီဘက်နီးကတော့9နဲ့9သဘောဟိုဘက်နီးကတော့ပုံမှန်ပဲနော်ဆရာဒီနီးကတော့ဘာလာဆင်းပြီးတယ်တိတ်ခေါင်းမစားဘူးဟိုဘက်နီးကတော့အနေတော့များတယ်ဒါပေမဲ့တူတူလေးနော်ဘယ်လိုခေါင်းပါလဲဆရာအခုတင်တာနားလေလားဗာမေးကြရှိလဲနော်ရပြီဆိုရင်အောက်ကပု္ပ္ပစာလေးဆရာဆက်သွားမယ်နော်အားလုံး3 5 ABC ဗာမေးကြရှိလဲတွက်လို့ရကြလားကိုယ့်ပြန်စစ်ကြည့်ပါနော်ကို 5A ရတယ် C ရတယ် B မရဘူးပေါ့နော်ချို့တော့ A ရတယ် B ရတယ် C မရဘူးပေါ့နော်အဲ့လိုဆိုရင်ကိုကနည်းနည်းလေးစူးစမ်းကြည့်ပါဒီ C ကိုနည်းနည်းဘာလို့ချက်ရှိလဲဘယ်နာမှားသွားတာလဲရှမ်းသွားတာလားတကယ်မရတာလား power 0မသိရလား power -1 output တာမသိရလားအပေါင်းတို့မှားသွားတာအဲ့လိုကိုယ့်ကိုပြန်ပြီးတော့စမ်းစစ်ကြည့်နော်အမှားအဲ့ဒါမင်းတို့နောက်ပိုင်းကလိုတယ်နော်ကိုမောက်ကိုရှာဖို့လိုတယ်နောက်ပိုင်းဆယ်တို့ဒီဘက်ကလေးတွေအဲ့ဟိုပါပေါ့နော်မြန်မာကျောင်းကလေးတွေကဆိုပါလဲကိုမောက်ကိုမရှာတတ်ဘူးအခုဆိုဆရာကိုထိုးပေးလိုက်တယ်ဆရာမှားနေပြီဆိုထိုးပေးလိုက်အမှန်မဟုတ်ဘူးဆရာလည်းလိုပဲဆရာစာစင်အဲ့လိုပျောက်ရှင်းတယ်လို့ပဲဘာမှမသိရင်မှားနေတယ်ဟိုနံပါတ် B လာတယ်ကွာ B ဆရာကိုလာပြတယ်ဆရာနံပါတ် B မှန်လားဆိုမှားနေပြောလိုက်ဘယ်နာမှားလဲမပြောဘူးဘယ်တော့မှမပြောဘူးဘယ်နာမှားနေပြန်ကြည့်မှားနေရမတွေ့ဘူးဆိုရင်ဒုတိယအဆင့်ကိုပြန်ကြည့်အဲ့လိုပြောတယ်ဒုတိယအဆင့်လေးပြန်ကြည့်ဒီနားလေးပြန်ကြည့်အဲ့ဒါမတွေ့ဘူးဆိုတော့အဲ့ဒါဆိုအော်ပြီပဲဟုတ်ပါအဲ့ဒါကလော်တော့ပြီပဲဘာလို့မတွေ့ရလဲဗျာကြီးကမှားကြလားအဲ့လိုနော်သဘောပြတာပါဆရာဒုတိယအဆင့်မှားတွေ့လားမတွေ့ဘူးဆိုရင်အဲ့နားပြန်ကြည့်ဒါကောက်ပြန်ပြင်ပေါ့နော်ကိုမောက်ကောက်ပြန်ရှာလို့ကြည့်တယ်နော်အဲ့ဒါလည်းဆရာတို့ scale တစ်ခုပဲ okay မင်းတို့ကဆရာ pre မလို့ဆရာအဲ့လိုမျိုးပြောဖို့ချင်းရှိတာတကယ်အရင်စစီတင်မယ်ဆိုအဲ့လောက်ဒီ topic ဖုတ်ဖို့ချင်းမရှိတော့စာပဲအဓိကဖိတင်ရတော့ sorry ဒါokay 5A 5ကိုဘယ်လိုမြင်လဲဆိုတော့ connecting and stable အတန်မကြရင်ဆက်တယ်နော် line ချတယ်ကိုယ်ကဘယ်လိုမြင်လဲဒီမှာကြည့်အဓိကဘာလေးတော့ decimal အပေါ်ကောင်နဲ့ဆရာဘာလေးတော့ single number လေးဘာလေးတော့ direct fraction တွေပေါ့အပိုင်းငယ်တွေပြအောက်ကဘာပြရမလဲ decimal ပြပေးရ 1.5 ရေးလို့မရတော့ဘာဖြစ်ရမလဲ 0.2 လို့ရေးပေးရမယ်တော့ပေါ့လားညံ့ကောက်တာခောက်လို့ရတယ်နော်ဒါတွေကောက်တာတော့တန်းမခောက်တော့နော်အားပါအကုန်ခောက်လိုက်ရင်ဖြည့်ရကုန်ထွက်လာမှာတော့ပေါ့လားနော်အဲ့တော့ကောက်တက်ကြည့်လို့ရလာတက်ကြည့်ပါအောင်ဆရာဒီကောက်တက်ဒီကောက်တက်ဆရာအချိန်မှာပေးမယ်2မိနစ်ပေးမယ်2မိနစ်2မိနစ်ပေးမယ်2မိနစ်ပြီးအောင်အတွက်နော်မပြီးဘူးဆိုရင်ဆရာကိုစောင့်2မိနစ်လောက်ပေါ့ရတယ်နော်အဲ့တော့ပို့စာဆရာကိုဖတ်ပြီဆိုရဒီပို့စာကိုအတွက်လွယ်လားခက်လားတစ်ခါလေးဖတ်နံပါတ် A ဆိုရင်20နဲ့ပြီးတယ် B လည်းအဲ့လောက်ပဲ C က10ပဲဒါဆိုလွယ်လေး A B C D E အားလုံး AC ပဲပါလေးအဲ့လိုမျိုးပေါ့နော်ပို့စာဖတ်လိုက်တယ်ဆိုရင်ကိုအတွက်ဒီပို့စာအခက်ခဲပါရှိလဲဘယ်နာခတ်နိုင်လဲဘယ်နာတက်နိုင်လဲဘယ်နာမှာဘာဖြစ်နိုင်လဲအဲ့လိုမျိုးကြိုပြီးတော့တွေးတာပေါ့နော်အဲ့ဒါမှဆိုပို့စာကိုချိန်ယူရချိန်မှာကိုမှလည်းဆရာအချိန်နဲ့ဖြေရလို့ပါနော်သင်္ချာအချိန်နဲ့ဖြေရတယ်အချိန်ကတော့သင်္ချာအားကောင်းတဲ့သူကလောက်တယ်သင်္ချာအားနည်းတဲ့သူကျတော့လူအောင်ချိန်တအားလူအောင်စဉ်းစားဖို့ချိန်လူအောင်နော်သင်္ချာကောင်းတဲ့သူကတော့ဆရာတို့15မိနစ်လောက်ပုံနေတယ်နော်နိုင်ခွက်15မိနစ်လောက်ပုံနေတယ်paper 1 or 2 or ဘာဖြစ်ပြီးတော့နော် email ဆိုတဲ့ paper 2 4ဘာဖြစ်ပြီးတော့ပို့ရခြင်း
10 minutesပြည့်ပြီနော် okay အဲ့တော့မြင်ရတဲ့သူတွေကဒီပုံကြည့်နော်ရတဲ့သူတွေကဖြည့်တိုက်ပေါ့နော်စူးစမ်းကြည့်ပါရတော့စူးစမ်းကြည့်ပါနော်ပြီးရင်ဘယ်နှလေးနားမလဲလဲဆိုဆရာပြန်ပြောအဲ့တော့မင်းတော့ဟုတ်လားနော်ဆရာ free ဖွင့်ပေးရဆိုတာမင်းတို့ဟိုလိုမျိုးကြောင်းရလိုမျိုးဖြစ်မှာဆိုနော်ဟိုကြောက်လို့မေးတာလို့နော်ငါဆရာကြောက်စားလည်းမကောင်းပါဘူးနော်အစွဲကြီးနဲ့ဖြည့်ပြလည်းမဟုတ်ဟုတ်တယ်မလားစာတင်တော့ဇုံးနဲ့အစွဲကြီးဖြည့်ပြတယ်အဲ့တော့မေးကြရှိရမေးအာမနာနဲ့နော်မေးကြရှိရမေးအဲ့တော့ဒီဆရာကြီးဟိုကြမ်းလိုက်တာတို့ကြောက်တယ်လို့မရှိဘူးနော်မရှိအောင်တစ်ခါလဲကိုယ်စင်မှာကိုတွင်းတာစာမေးတာပဲဟဲ့လားမှားရင်လည်းမអော်ပါဘူးဒီမှာဆရာစာမားလို့စာမေးလို့မអော်တယ်အဲ့လိုအခြားဟိုအဲ့စိတ်တပိုင်းဆရာပဲဆရာဆုံးမှာအဲ့လိုစာနာမလဲလို့អော်ရဲဆရာမပါဘူးအဲ့လိုစာနာမလဲလို့10ခေါက်မေးလဲ10ခေါက်ရှင်းပြနော်မ10ခေါက်ကများသွားပြီနော်10ခေါက်ကျတော့များတာဒါကိုပြောပြနော်10ခေါက်တော့ဆရာထုတော့ဇုံးလေးကနေပြီးတော့ထုရင်မထုရင်ဆရာတို့ကငှားလိုက်မယ်နော် delivery ငှားပြီးလာရိုက်မယ် delivery ရိုက်မယ်လာပြီးတော့ဟောပြတာနော်အဲ့တော့စာမေးတို့ဟိုနားမလဲဆရာမေးပုဂ္ဂိုလ်လေးမေးလို့ရတယ်နော်အခြားဟိုဘိုင်းဆိုင်ရမယ်ဆရာအဲ့စိတ်တပိုင်းဆိုင်ရမယ်ဆရာဆိုဟိုပြောတတ်တယ်ဝရိယမရှိတာလို့ပြင်းတာစာမထူတာအဲ့လိုဆိုဆရာပြောတယ်အခြားဟာရတော့ပြောကြမလို့ဒါတော့ကိုယ့်ရဲ့ပါရမီပဲလေနော်ပါရမီကဆရာလှုပ်လို့မရဘူးနော်သင်္ချာအားကောင်းတဲ့သူကအားကောင်းသင်္ချာအားတဲ့သူကြတော့ဟိုစူးစမ်းရတယ်နော်တော်တော်များစူးစမ်းမှလည်းလိုက်ရတယ်အဲ့လိုဆိုတော့အဲ့ကြည့်အောင်5 power minus 1ဆိုတာအောက်ပို့လိုက်မယ်ဆရာ 1/5 ဒီကောင်းဆရာရှင်းပါလဲဆိုတော့ 0.2 ပေါ့အဲ့မယ်နော် okay အဲ့နောက်ပို့လေးဆရာမေးကြည့်အောင်နော်ဟိုဒါအပေါ်အဲ့တော့အောင်ကောင်းခန့်ရှိလားအကောင်းခန့်ဟုတ်ရှိပါတယ် okay ဆရာဒီဘုတ်ပြပါဒါအရင်ပါရေးမလဲဒုတိယဆင့် yes 1/25 okay 25အောက်မှာဆရာရှင်းလိုက်တော့ဘယ်လောက်ရလဲ 0.05 0.05 လား 04 လားဒါပဲကြည့်ကြအောင် 0.04 နော်ဒါမယ်နော်ဒီကောင်အောင် MSCO ဟိုဆရာကိုစုလက်ရည်ထွက်ရှိဆရာစီပြောကြည့်ပါဦးဆရာဆရာပါရ 0.1ဆရာ ဟုတ်တယ်ပါနော်ဒါတော့တိုင်းရလို့ရနော်နားလဲဆိုတော့တစ်ဆင့်ခံလိုက်1/10ဟောစားလိုက်တော့ 0.1 ပေါ့ဟောတက်ပေါက် -1 0.1 ရတယ်နော်အဲ့ဒါအဲ့မှတ်လိုက်ရနော်အဲ့တော့ဒီကောင်ကိုပြောကြည့်ပါအောင်ဒီကောင်ကို a ထက် ရှိလား a ထက် 1/100အဲ့ဒါပြလိုက်ရမယ် 0.0 0.01 နော်အားလေးမိမယ်ဟိုရှိလားလုံးလုံးရှိလားလုံးလုံး ဟုတ်ဆရာ လောက်ပြောဘာတိုင်ကြတာဆရာတော်ဟိုမှာဖြစ်တာဟိုက and လို့ခေါ်မယ် 1 divided by 1 divided by 1000အဲ့တော့ဘာရလဲအဖြေ equal by 0.001 0.001လောက base တိုင်เนาะလောကအကျန်းဆိုလို့ဆိုင်လောက base တိုင်ဇဝင်တို့တန်လို့မျိုးတက်လားမိုက်ပါတကယ်မိုက်ပါလောက base တိတိုင်ဘယ်လိုဘဲတန်လားညတန်လားဘယ်လိုခေါ်လဲတော့ဆရာမသိဟိုမလို့ခေါ်ရင်တော့ဟိုပါပေါ့ lower register ပေါ့နော်ဟိုအဲ့လိုခေါ်ရင် lower register ဘယ်လိုခေါ်အောက်တိုင်ကြီးပေါ့အောက်ဒီအောက်တိုင်ဘဲတန်ပေါ့လောကအကျန်းလောနေမတဲပါ on လို့ရအောင်တက်လားမတဲတို့ rock တွေပါတော့အားမင်းပေါက်ပြီနော်အခုလိုဖြစ်နေပူပေါက်ပြီခုချင်းပေါက်သွားလုံးဝကဲဒါလေးတက်ကြည့်ပါဦးနံပါတ်7တက်ပြီပါဟို2ကပါသွားသေးတယ်ဒီမှာဖြားသားပြီ ပြနံပါတ်7တပုတ်လောက်တွက်ပြလို့ရလားနံပါတ်8လေးပြပါမယ်လေဒီ2ကပါတယ်ခဏလေးဒီအုံနောက်နဲ့ငါနဲ့အတိုင်းပတ်တာပဲရော့အုံနောက်တော့စားတာရော့ okay ဆရာကြည့်အောင်နံပါတ်7 write each number အောက်က number အားလုံးကိုဘာလို့ခိုင်းလဲဆိုတော့ power of 2တဲ့2 power ဘယ်လောက်လဲလို့ကြားခိုင်းတာနော်2 power ပြခိုင်းတာပေါ့အဲ2 power လိုက်ပြပေါ့ဒီကောင်လေးကိုဆရာရှင်းပြပါမယ်နည်းနည်းခက်လို့နော်ဟိုရတဲ့သူကတော့တွက်ကြည့်ပါနော်ဒါကိုဆရာဟိုဆာမမေးတော့ပါဘူးဒီကောင်ဆရာရှစ်ဆိုတာ2 power ဘယ်လောက်လဲပေါ့အဲ့လိုပြောချင်တာရှစ်ကနှစ်ကိုဘယ်နှခါမြောက်မှရလဲ
နှစ်ကို 4က အဲ့ဒါများပါပြီတစ်ခုရှော့နှစ်ကို 3က တော့အောင်ရမယ်နော်ဒါ2 power 3အဲ့လိုပြောချင်တာနော်1/2ဆိုရင်2 power 1ပေါ့အပေါ်တက်ရင်2 power -1ပေါ့အဲ့လိုပြောချင်တာ1/4ဆိုရင်1/2 square 2 power -2နားလည်မယ်နော်1/16ဆိုတာက1/2 power 4အပေါ်တက်တော့2 power -4ဆိုတော့1ဆိုတာသိပါတယ်နော်1ဆိုတာဆိုတော့ဗာလဲဆိုတော့ base အမျိုးမျိုး power 0ပေါ့ base ကိုဘာထားရရတယ်0မှလွယ် power တော့0ပေါ့နော်နံပါတ်7ရလားအားလုံးနံပါတ်7ခုနဘယ်သူမေးတာမသိရတာသမီး ဟုတ်ဆရာရပြီဆရာ နော်နည်းနည်းလေးကြည့်ကြည့်ပါနော်နားမလျှရှာဆရာအောင်မေးဒီကောင်းလေးနည်းနည်းခန့်ရင်ဆရာရှင်းပြပေးမယ်နော်ကူပေးမယ်ပေါ့နော်အဲ့တော့ဆရာကကူကိုပဲကူတာနော်မင်းတို့ပေါ့အတွက်နော်ရှေ့ရနေပြီးတော့ဟိုမပြဘူးအချို့ပုတ်ဆိုင်ကြတော့မင်းတို့လွယ်ရင်ပေါ့အတွက်နားလည်လို့အတွက်ဒီကောင်းလေးပြပေးမယ်နံပါတ်8တွေခုနေရနည်းနည်းခက်ပြပေးမယ်ဒါပြီးဆို practice တော့ပြ practice နော်ဆရာဟိုကကြာရင်အဲ့ဒါအတော်ပဲအော်တိုဘာ18ရောက်ရင်ဆရာဟိုတင်လို့ရမယ်နော် 1.4 တင်လို့ရမယ် 1.4 တင်လိုက်ပြီဆိုတော့ဒါဆရာတို့ chapter 1ပြီးသွားပြီနော်အဲ့တော့သတင်းမကြုတ်ခင်မှာ chapter 1ကိုဆရာဘယ်လောက်အချိန်လဲဆိုတော့3ချိန်6ချိန်ကြာပါနော်6ချိန်နော်ဆရာတင်တက်ကြည့်ရအောင်6ချိန်ဆိုတော့အပိုက်မကိုက်တပတ်ကို 4.5 hours ဆိုတော့9နာရီရော10နာရီ 0.5 ပေါ့နော်10နာရီခွဲလိုက်တာပေါ့ဆိုပါနော်အဲ့ဆရာပြီးဟိုလောက်အောင်ပေါ့နော်မင်းတို့ဟိုရေးပြရအောင်နော် the simple plan ရေးပြရအောင်ကလေးတွေလို့ပေါ့နော်ဆရာ chapter 1ကို10နာရီခွဲတင်တယ်နော် practice ဘာတွေလုပ်လဲ1.1 1.2 1.3 1.4လုပ်တယ် practice ပုံကြဆရာ1.4လုပ်တယ်ပြီးတော့ review လုပ်တယ်နော်အဲ့အားလုံးလုပ်တယ်ကိုတက်ဘာရလဲပြန်ကြည့်လို့ရအောင်နော်ကိုတက်ဘာရလဲဆရာလည်းပြန်ကြည့်လို့ရအောင်အဲ့တကယ်တော့အဲ့ plan ဆရာတော်လည်းပါနော်ဆရာလည်းကိုယ့်ကိုလုပ်ချင်လို့အဓိက chapter 1တင်လိုက်တာဘယ်လောက်ချိန်ယူလိုက်ရလဲပေါ့နော်အခုလို topic ဖုတ်နေရမှာမပါဘူးဆိုရင်ဘယ်လောက်ချိန်လဲရမလဲနော်အဲ့လိုချိန်တွေဘယ်လောက်ပဲပေးလိုက်ရမလဲ10နာရီနဲ့9နာရီခြားလောက်ဆိုပြီးပါတယ် chapter 1အဲ့လောက်သင်ကြားမှုအဲ့လောက်ချိန်ဆိုတော့ပြီးတယ်ဒါဆိုဒီနှစ်အုပ်လုံးဆရာတို့ပြီးတယ်နော်ဆရာနှစ်အုပ်လုံးပြီးတယ်ပေါ့နော်ဒီနှစ်အုပ်လုံး practice book တော့ဒါရောပြီးတယ်အဲ့ဒါဆိုရင် chapter 1ကအဲ့လောက်ချိန်ယူရမယ် okay ဆရာမှတ်လိုက်နော်ဒီစောင့်နေရေးအောင်10နာရီဆိုတော့လည်းဆရာပြီးပါမယ် okay အဲ့နံပါတ်8ဆရာသွားမယ်နော်2.01024တဲ့ဒါဖြစ်တယ် in ဆရာတို့ computing တက်ခိုင်းတယ်နော် this called a 1k ဒါဆရာဘာလို့ခေါ်လဲ 1k လို့ခေါ်တယ်2တဲ့အဲ့တော့ 1k လို့ခေါ်လိုက်ပြီဆိုရင်ဒီကောင် 1k ပေါ့ဆိုချင်တာကဆရာတို့ကဒီလိုမှတ်လိုက်ပါနော်အဲ့တော့2 power 10 is equal to 1024 is equal to 1k ပေါ့ဒီလိုရေးလိုက်ပေါ့ဒါဆိုဆရာတို့ရှင်းပါတယ်ဒါဆက်တဲ့ binary မှာ3ပါတယ်ဒီကောင်လေးရတယ်ဆရာတို့အဲ့တော့အဲ့အကြောင်းတော့မသိဘူး binary မှာ3မှာ 1k လို့ပါလို့အဲ့ဒီနံပါတ်မှာ3 okay တော့နံပါတ် A ကိုကြည့်အောင် 2k တဲ့အဲ့တော့ k ကိုပါနဲ့မြောက်ဟုတ်ကြည့်အောင် k ကိုပါနဲ့မြောက်2နဲ့မြောက်အဲ့ k ဆိုတာဘယ်လောက်လဲ2 power 10 2 power 10ကို2နဲ့မြောက်တော့2 power ဘယ်လောက်လဲဟုတ်ကြည့်ပါဦးလဲလေ2 power 10ကို2နဲ့မြောက်တော့ဒီကောင်က2 power 1မဟုတ်လားအဲ့ဒါဘယ်လောက်လဲ2 power ဘယ်လောက်ဖြစ်မလဲ 11 11လွယ်လေးပေါ့နော်နံပါတ် A ကဆိုတော့ 2k ကဘယ်လောက်လဲ2 power 11အဲ့ဒါကိုနားလည်လားနားမလည်ပြောဘူးနားမလည်ပြောအဲ့ပြောမယ်နော် 1k က2 power 10နဲ့မကြည့် 1k ဆိုတာကတဲ့2 power 10အဲ့တော့ 2k ဆိုဘယ်လောက်လဲပေါ့အဲ့လိုတက်လာပေါ့အဲ့လိုတက်လည်းရတာပဲဟုတ်တယ်ဗျာဆရာတို့ 1k မှာက2 power 10ရှိပါတယ်ပေါ့အဲ့တော့ 2k ဆိုဘယ်လောက်လဲဆိုတော့2ရဲ့10ရင်မြောက်လဲပေါ့2ရဲ့2 power 10ရင်မြောက်လဲ2 power 11ရတာရှင်းရှင်းလေးရလားအားလုံးရလားနားမလည်မင်းနော် 1k က2 power 10လို့ပြောတယ် 1k က2 power 10လို့ပြောတယ်အဲ့တော့ 2k ဆိုရင်ဒီဘက်ကို2နဲ့မြောက်ရင်ဟိုဘက်ကိုလည်းဗာနဲ့မြောက်2နဲ့မြောက်လဲပေါ့2 power 10ကို2နဲ့မြောက်တော့2 power 11ပြီးရောရလားအဲ့ b ကိုကြည့်အောင်ဆိုလို့ b ကိုဆက်ကြည့်အောင်နော် 0.5k တဲ့အဲ့ကြည့်အောင် 0.5k ဆရာထည့်လိုက်ပြီအဲ့ k နေရာမှာထည့်မလဲဟုတ်ကြည့်အောင် k နေရာမှာထည့်မလဲ2 power 10ထည့်ရမှာလေ k တွေ့ရင်ဟောပေါ့လား k တွေ့ရင်2 power 10ဆိုတော့1/5ကဘယ်လောက်လဲ1/တော့ပေါ့1/2ပေါ့ဟုတ်ပါလား1/5ဒီ1/2လို့မြင်ရမယ် k နေရာမှာဆရာဘာထည့်မလဲဆိုတော့
2 power 10လို့မြင်ရတယ်အဲ့ဒီကောင်ဘယ်လောက်လဲလောက်တော့ဘယ်လောက်2 power ဘယ်လောက်ဖြစ်မလဲ9ပေါ့လွယ်လွယ်လေးရတာပြီအဲ့ဆက်ဘာလို့2 power ပြတယ်မှာနော်သူက2 power နဲ့ပြခိုင်းလို့နော်ပြပြ2 power 9ပြပြအဲ့2 power 4နဲ့တူနေစမ်း9ကိုလိုပြီးပြီနော်2 power 9ပေါ့နံပါတ် C ကိုကြည့်ကြည့်အောင်1 by နဲ့ 1k အဲ့တော့ 1k နေရာဘာထက်ပြော 2 power 10 1k နေရာမှာအခုဘာနဲ့ညီလဲ 1k က2 power 10ဆိုတော့ဆရာ 1k နေရာမှာ2 power 10ထည့်လိုက်2 power 10အောက်မှာရှိတယ်ပေါ်တက်ရင်ဘာရမလဲ minus 10 2 power minus 10 ရလားအလုံး2 power 10အပေါ်တက်ရင် power minus 10 အေးပေါ် minus 10ပေါ့နော်2 power minus 10ဒါလေးပဲအခုတင်တဲ့နံပါတ်8ဒီနားမလဲရပါရှိလဲဘယ်ပုတ်တွေနားမလဲရရှိလဲဘယ်ပုတ်တွေမေးချင်တာရှိလဲရလားအလုံးဒီမှာဆရာတွေ့ရသူပြောမယ်ဆိုဒါလာမင်းကိုရလား ဟုတ်ဆရာ နော်သူရောခိုင်းစင်မင်းတော့ရလား ဆရာတမျိုး level ဟိုအဲ့ရဲ့ B လေးပြန်တွက်ပြပြီ ပြန်ရှင်းโอเคโอเคပြန်ရှင်းပါမယ်နော်ဆရာအောက်မှာရှင်းပါမယ်အားလုံးရမယ်နော်ဒါလေးကိုယ်ဆိုဆရာတက်သူ့တက်ဆရာရှင်းပြလိုက်ပြီနော်ခဏဒါလေးဆရာစစ်လိုက်ဟိုချိန်ဟမ်းအောင်ပါဆိုပြန်လာဘူး desktop အဲ့ BIOS ဆရာခဏချောက်လိုက်မယ်နော်ဒါလေးအဲ့ဆရာ BIOS ကြည့်ကြအောင် B က 0.5k တဲ့အဲ့ဆရာကျ0.5ဆိုတာအပိုင်းငယ်ပြဘယ်လောက်လဲပြီးပြောကြည့်အောင်တမီခင်းသစင်းနေ0.5ကိုအပိုင်းငယ်ပြောင်းရင်မကြည့်ဆရာပြောမယ်နော်ကြည့်အောင်0.5ကိုအပိုင်းငယ်ပြောင်းခြင်းအဲ့လိုဆိုရင်အပေါ်ဘာနဲ့မြောက်လဲအပေါ်ကို10နဲ့မြောက်5အောက်ကိုဘာနဲ့မြောက်10နဲ့မြောက်တော့10ပေါ့ အဲ့တော့နှစ်ပိုင်း1 by နှစ်ပိုင်း1/2ပေါ့ဒါကြောင့်ဖြောက်လိုက်မယ်အဲ့တော့ဆရာကြည့်အောင်နံပါတ် B ကိုကြည့်မယ်များပါတယ်အဲ့ B ကိုပြန်ရေးမယ်ဆရာ0.5နေမှာမထည့်မလဲ1 by 2ထည့်မယ်ဆရာ K နေရာမှာထည့်မယ် K နေရာမှာ2 power 10ထည့်မယ်လေ 2 power 10 ဟောပါလားဒါလေးအမြောက်ထည့်ပြီးတော့2 power 10ထည့်မယ်ဒီတိရောသမီးရှင်းလား ဟုတ်ဆရာ အဲ့တော့1/2ကအပေါ်တက်ရင်2 power minus 1ဟုတ်လားဒီမှာလေမပ်ပြူကြည့်ကြည့်1/2ကအပေါ်တက်ရင်2 power minus 1 2 power minus 1နဲ့2 power 10နဲ့ပေါင်းလိုက်တော့2 power ဘာလာရမှာသမီး 9ပေါ့လွယ်လွယ်လေးရလား ဟုတ်ကဲ့ဆရာရပါ နော်โอเคအားပါလေးအားလုံးရမယ်နော်တာဝညီခန့်တော်ရလားညီခန့်တော်တက်ကဇော်လို့ရလားကင်မရာပိတ်ထားလို့ရလားတာလို့ ဟုတ်ကဲ့line ဖြစ်နေပြီ အေးရပိတ်တာဟိုဘာဖြစ်လဲ line ထင်မှဖိတ်တယ်နော်မင်းတို့ recording သွင်းနေတာဆိုရင်ဆရာ on ပါဆိုလို့နော်စာမေးလို့ရရင်ရပါโอเคဒီဒီပါမေးတာရှိဒါဆိုဆရာတို့မေးကြပါရှိတယ်ချက်ပြောပါဦးဒီမှာရှိပြီးတယ်ဆိုရင်နော်ဒါနည်းနည်းလေးပဲဟာအဲ့ဆရာ practice သွားမယ်နော်ဒါတွေအားလုံးရမယ်ဆိုရင်ဆရာ practice ကောက်ကိုလုပ်ရင်ပိုကောင်းမယ်နော်ဆရာကောက်ကိုလုပ်ကြည့်ဆရာအဖြေပြောပေးမယ်အဖြေဆောင်နော် practice ကိုဆရာတော့ကြည့်အောင်ဒီနေ့ဆရာအဲ့ဒါပဲလုပ်မယ်နော်1 point ဟိုပြီးတော့နော်အဲ့တော့ဟိုနဲ့တင်ညာမရှိမှာဆိုအဲ့တော့လေးအများကြီးပေါ်ပေးတာ okay practice ကိုဆရာတော့မယ်ဆိုတော့ open with function နော်အော်နည်းမိတ်နေနော်ဒါမနေ့ထောင်းတာတော့1 point 0 1.3နမုတ်ရှိတယ်ဆိုတော့10ပုတ်ပဲရှိတယ်เนาะလောက်ကြည့်အောင်အဲ့တော့ဆရာ10ပုတ်ဆိုရင်ဒါလေးနံပါတ်ဟိုဟာလေးဆရာအရင်ပြပါမယ်เนาะဒီကောင်းအရင်ပြပေးမယ်တော့စကွေပြရလို့မရဘူးねခဏလေးเนาะ comment မှာ snapshot ရှိ snapshot ကို fix ရရရအဆုံးတော့ဆင်ပြပါအရင်ဝါပါဆိုလို့ဆရာကြည့်နေโอเคဒါဆိုဆရာဒါတော့မလာလို့ရဒါဖြတ်လိုက်မယ် crop နော်လောက်ကြည့်အောင် 1.3 ရဲ့နံပါတ်
မြင်ရနည်းနည်းမြင်ရလားဆရာဟိုကအလင်းထည့်ပေးရလားအလင်းထည့်ရင် function ထပ်ထည့်ရမှာနည်းနည်းရှုပ်သွားမှာဆိုမြင်ရမလားဒါဆို brightness တင်လို့ရပုံထည့်ပြီး brightness တင်လို့ရမြင်ရဆရာမြင်ရတယ်မတင်တော့ဘူးအဲ့လိုမြင်ရလားပါဝါလေးမြင်ရလားဒီမှာဆို 1d ဆိုရင်2 power -3 မြင်ရလား ဆရာဟို practice ဖို့ကနံပါတ်ဘယ်လောက်လဲဆရာ တမီးဟိုကလေ1.3လေဒီစောက်လေးလားစောက်လေးက1.3 page number ဟိုပါကျွန်တော်1 match ရှိတယ်အောင်ဆိုတော့ page number 9 1.3အစောက်ရတော့စောက်ကြည့်လိုက်ပေါ့နော်စောက်မြန်ဒီပုံကြည့်ပေါ့ဆရာဒီမှာဖြေးလေးရေးပါအောင်လာရှိရမေးပါ1 2 3 waiting minute လောက်လဲဆိုတော့3 minute လောက်ဆရာစောက်မယ်နော်3 minute ရအောင်ဖြေးဟိုလိုပါနော် KFC ကြော်လို့ဟိုလော်တီယာဟိုလိုနော်ဟိုလိုမှားထားရဘယ်လောက်လဲဆိုတော့ waiting 15 minute ဆရာလဲလို့ပဲနော်သာစားနေပြတော့ဘိုက်စာတနားကြီးကျော်ဆိုတော့အဲ့တော့ waiting ဆိုပြီးတော့15 minute စောင့်ပေးပါနော်ဒီမှာတော့ waiting 3 minute စောင့်ပါဘာကာလေးမှာအဲ့လိုပဲစောင့်ပါဘိုက်စာကိုပြောပေးတယ်ဒါပြင်ဘန်နာရှိပြီတော့တောက်တမီတော့နောက်ဘန်နာထက်ရှိပြီ 2 နာရီ မှာတနာရီခွဲဆိုတော့2နာရီအချင်းကတ်နေတာပေါ့ချားမနိုင်ခွဲပဲဟာတာပေါ့9နာရီကနေ10ခွဲကိုတစ်ချိန်နော်ဟုတ်လားမသိပြင်10ခွဲကနေရှိသေးလား7ခွဲအဲ့တော့မရှိတော့ပါဘူးဆရာချိန်ချင်းတော့မကြည့်ရဘူးတောက်တူချိန်ချင်းတော့ရှေ့ချိန်ကိုကြည့်ပြီးတော့ဟိုနည်းနည်းလေးအတိုးလျှော့တင်ရတင်ချားဆရဆိုအေးစစ်တင်ပြီးဒါပေမဲ့ရှေ့ချိန်ကိုကြည့်ပြီးတော့ရှေ့ချိန်ကဘာလဲပေါ့နော်တင်ချားနှစ်ခုဆက်နေတော့ဆိုတော့ practice ပိုင်းများသွားတာတင်ချားတွေနှစ်ခုဆက်ခေလို့ချမ်းမပွဲနဲ့ရှေ့မှာဒီလားဆရာရှိနော်အင်္ဂလိပ်ချင်ရှိ9ခွဲ17ဆိုဟာပါတနိုင်လောက်ဟာနော်အစီနော်အင်္ဂါနေ့ကလည်း English ပဲစာသားရင်းနေ့ကစာသားရင်းနေ့ကြတော့ဒီနေ့ဆိုရင်တင်ချာ2ချိန်ဆက်ကိုအဲ့လိုဖြစ်သွားတာပဲဟုတ်လားနော်ဟုတ်တယ်ဆရာရှိမှတင်ထားချိန်ရှိတင်ချာအဲ့တော့ဒီနေ့ဆိုရင်ဆရာ practice များလုပ်ပြီးနေလေနော်ဘာကို substrate လုပ်လို့ဟာပဲလုပ်လို့ဆရာနော်အချိန်ကြည့်ပြီးတော့ရတနေ့လာအိမ်မှာဆရာtheorem သွားလို့ရနော်ရှေ့မှာ English စာဆိုတော့သိမအီလောက်ပါactive ဖြစ်ပါတယ်။ဒါလာဘင်းนี่ကြောင့်တန်းတစ်ခုဆက်နေတော့ဆရာအဲ့ဒါဆိုရင်ဒါလာဘင်းนี่ကိုတစ်ချက်ချိန်ပြီးတော့ဟိုတောက်ပေးမယ်။ဟုတ်အခုလိုပို့စာလေးပေါ့နော်အခုလိုဆရာဒီနေ့လည်းဆရာတိရမသွားပါဘူး။နော် practice ပဲလုပ်တာဆိုတော့ရတယ်။တိတ်တော့မအီဘူး။ဒီလိုအီမှာဆိုလို့ပြီး2နာရီ3နာရီခွဲ။အော်မနေ့9နာရီခွဲကနေ3ခွဲထိပေါ့အကြောင်းချိန်ရ။ကိုက3ခွဲ9ခွဲကနေ3ခွဲထိပေါ့။ဒီဘက်9ရက်ပါလဲပါတာ English ပါ English က 2 ယောက်ပဲနော် English 2 ယောက်ကို3ချိန်နဲ့2ချိန်တော့ဆရာတို့လိုပဲနော်တင်ချာ3ချိန်နဲ့2ချိန် Math ကိုကြာတော့နော်ဆရာတို့ကြောက်တယ် Bio တစ်ချိန်ကတစ်ချိန်ပဲ Physics တစ်ချိန်Chemistry တစ်ချိန်ဟောတော့အဲ့ဒါ Compound Science ပေါ့ idea ပါနော် idea ပါ business တော့မတွေ့business ကမလို့ပါဟိုဟာပါပဲတက်လို့ရတယ်နော် humans တော့တက်လို့ရတယ် business ကမင်းတို့တင်ချာမှာလည်းပါတာနော်တင်ချာမှာလည်းဆရာပါလိမ့်မယ် many finance မှာပါလိမ့်မယ် business အဲ့ကြရင် share တွေ့ရမယ်နော်ဈေးတွေဝယ်ရမယ်ခုလိုချိန်ရမျိုးဆိုဈေးဝယ်ဈေးအောင်ဆရာ business က IG မှာပါ idea တွဲတာလားမဟုတ်ဘူးဒီပြောနားမယ် business ဆိုတာ business က ID နဲ့ဘယ်မှာပါမှာ business ကဟောအဲ့ဒါ O level မှာပါမှာပေါ့တကယ်တင်တော့မှာပဲတကယ်ယူတော့မှာပဲဆရာယူလိုက်ပေါ့ဒါရဆရာမယူမနေရဘူးနော် physics chemistry ID ရောအင်းလည်းဒါမယူမနေရပါထည့်တာလား business ကျတော့ဆရာတက်ကွဲသွားတာသူကျတော့ဆရာ business တက်မဲ့သူတွေ MBA သမားတွေဒီ accounting လိုက်မဲ့သူတက်တင်ရဆိုတော့ तू ကတော့ business ဆိုရင်တော့ तू အတွဲလိုက်ပြီ business က eco ရဲ့ ID ရဲ့ဟိုပါပေါ့ဆို accounting အဲ့လိုအတွဲလိုက်ယူတာတွဲဆိုမဲ့ကိုချက်တာယူပေါ့နော်ကိုချက်တဲ့ကိုစင်ပြယူလို့ရတယ် ecology ရဲ့ eco ရဲ့
business study လာမသိနော် business study ပြောဆောလောဂျီလေးကပါသေးတယ်နော်ဒါတွေကတော့ကိုလူချင်းနဲ့ပါတာရှူကြတာပေါ့တော့တွဲလုံးဖြစ်တာတွဲလုံးကြီးဆရာအဲ့ဒါတော့ဘာလို့ဘာလို့ပေါ့ business ကဘာလို့တင်ရမလို့ရစစ်စစ်ကမှဆိုတော့လုံလားမသိဆရာတော့အဲ့ဘက်ပိုင်းသိမသိတခြားဘက်ပဲသိဆရာကောင်းမေးကြည့်ပါနော် business line သွားမယ်ဆိုဘာရဲ့အဓိကထားကြည့်အောင်ဆရာတော်ကောင်းတဲ့ချက်တိုင်းမျိုးသွားကြည့် business ကတော့အဲ့လောက်ကြည့်တော့ဟိုအပင်မန်းအဲ့ရမရှိဘူးအကောင့်တင်မယ်နည်းနည်းလေးအဲ့အကောင့်တင်ရတဲ့ဆရာတော့မပါတယ်သင်ချပါလေအကောင့်တင်တော့မဟုတ်ဘူးเนาะအဲ့ finance ကနည်းနည်းလာຫນွယ်တယ်ပေါ့နော် money and finance မှာနည်းနည်းလာຫນွယ်တော့ဒီလိုအဲ့ပိုင်းနိုင်နေဆိုရင်တော့ဟိုဘက်ကိုရှင်းဖြတ်လို့ရတယ်သင်ချမှာဆရာဗာတင်ရမယ်အဲ့ compound interest တွေတင်ရမယ်အတိုးတွေတင်ရမယ်အတိုးတွေဟိုမှာတော့အတွင်းကြပေါ့နော်ဒီမှာဆရာအတိုးရိုးတွေ simple interest compound interest ပြီးတော့ inflation rate တွေတင်ရမယ် depreciation ကြီးတော့တွားထားအောင်ထင်အဲ့ဒါတွေက A မှာပါ statistic ပိုင်းမှာပါ A level လောက်မှာဒီမှာတော့ပါဘူးအဲ့ဆိုရင်လောက်ကြည့်အောင်ဒါလေးเนาะအဖြေလေးဆရာမေးကြည့်မယ်เนาะဟိုလောက်နေတော့ကောဆက်လို့ပေါ့เนาะဒါညီခန့်ရှိလားညီခန့် ဟုတ်ကဲ့ အစရောက်ဒါလေးဖြေပါအောင်ဒါလေးက A ရဘယ်လောက်လဲ B ရဘယ်လောက်လဲ 825 A ရကြတော့ဗာလဲဆရာ625ပေါ့เนาะ B ရဘယ်လောက်လဲ 143 B ရနေတော့အစီရ 0.027 သူကဆိုတော့ indi ဂျာနဲ့ပြခိုင်းတာမဟုတ် fraction ပြခိုင်းတယ်ဆိုတော့ 0.027 အဲ့တော့ 0.027 လားဗာလဲ 0.027 0.0 ဒါရခောက်တာခောက်လို့ရမှာတယ်နော်ခောက်လို့ရမှာတယ်ဘာလို့ခောက်လို့မြန်ထိုင်စားနေရမှာကြားတယ်ဒီရဘယ်လောက်လဲဟောမအဲ့ဆိုတော့ 0.125 0.125ခောက်တာခောက်ပြီနော် C ရကြတော့အာတိပြီလားထားအောင် 1 အဲ့ဆိုပြစီကို E ဆိုတော့1နော် okay ဒါခွတ်ခောက်တာခောက်ညံ့ပါဒီကောင်လေးရနော် ပြတ်နေပြီနော်ဒီမှာဒီကောင်27မရအောင်277ဆိုတော့ဆရာ27အဲ့လိုကြီးလိုက်နော် significant ဖြတ်လိုက်နော် significant ဖြတ်လိုက် KA ဒါလေးကိုဆရာပြောလို့မေးချင်တာဟိုဟာရှိလားတက်ကတော့ရှိလားတက်ကတော့ဒီဆရာဒီကောင်လေးပြောပြပါဦး decimal ပြခိုင်းတယ်လုံးဝ decimal only ဆိုတော့ဘာရ oh my 8ကဘယ်လောက်တော့တက်ကတော့ရှိရလားပြီးသွားတယ်တွက်လို့ရတယ်ခောက်တာခောက်လို့ရတယ်ငါကလေးပြီးတယ်လည်းဆရာတို့နော်ပြီးသေးဆိုကြပြီးပြန်နေပြီ လို့ကြားတာအေးကြားတယ်ဒါဖြည့်ပြီးသွားတယ်နံပါတ်2ဖြည့်ပြီးသွားတယ် ဆရာ A ကဟုတ်ပြီးပြီဆရာ အဲ့တော့ A ရဘယ်လောက်လဲ A က 0.125 နော်ဆယ်မနည်းနည်းလေးများသွားလောက်ပြီးရှော့ 0.125 125 B ရ B က 0.25 0.25 C ရ C ကလည်း 0.25 D ရ D က 0.33 ပြန်ထက်နေဆရာဘယ်လိုလဲဘာလေးရေးလိုက်ပါနော်အဆက်လေးရေးလိုက်ပါနော်ပြန်ထက်နေဆရာ 0.33 ဆိုတော့ဒါပေမဲ့ဒီကောင်မှ recruitment decimal ကမတင်ရသေးဘူးဆိုတော့ဘယ်လိုရေးလဲမသိဘူးဖြည့်စားအောင်ပါဖြည့်စားလည်းမရှိဘူးဒီလိုပဲဆရာရေးလိုက်ဒါလေးဘာတင်ပေးလိုက်ဒါပေမဲ့အဆက်နဲ့ရေးရများအဆက်နဲ့ရေးလိုက်ရတယ်လို့ရေးလိုက်အဲဆိုတော့ဘာလဲဆို recruitment decimal နော်ပြန်ထက်သက်မှာပါနော်အဲဒီမှာလဲဆရာလိုရေးပလိုက်မယ်နော်ဒါလေးဖြည့်ပြီးတစ်ချက်နီယာလေးသူကdecimal နဲ့ပြခိုင်းနေပေါ့ရပါတယ်ဘယ်လိုရေးပါနော်အဖြေစားလည်းမရှိဘူးဆိုတော့ဒီလိုလေး
mình sẽ tìm mình lại 0.2777ဘယ်မှာမစုံဘူးเนาะဒါဖြတ်လိုက်ရเนาะ0.23လေးရေးလိုက်ရเนาะကိစ္စမရှိသူကဘယ်လိုမှမပါ decimal ဖြစ်ရင်ပြီးရောပေါ့เนาะနံပါတ် e ကဒါနံပါတ် e ကပါ0. Yeah, 0.001. 001. ဘာမှတမ်းပါမှန်း3တော့ထောင်ပေါ့ချောင်းစားလိုက်တယ်ရမယ်เนาะနံပါတ်လို့ကြည့်နော် write this number in order of size smaller first ပထမစီခိုင်းတာပေါ့သူကနော်စီခိုင်းတာ order စီခိုင်းတာပေါ့အဲ့တော့ဒီကောင်ဆရာ less than နဲ့ရေးကောင်းမလားအဲ့လိုရေးတာကောင်းပါတယ်နော် less than လေးတွေခံပြီးရေးပါလေ smaller စပြီးကြီးသွားတယ်ပေါ့ write this number in order of size smaller first ငယ်ဆုံးစရေးလာတယ်ပြီးရင်ဆရာအကြီးဆုံးဒီစီသွားလိုက်စီပြီးဆရာအလဲမှာ less than လေးခံသွားလိုက်မယ်နော်အဲ့ဒါပိုကောင်းတယ်အဖြေစာလည်းမရှိဆိုတော့ကြည့်လို့လည်းမရဘူးဒီလည်းပဲချလိုက်တော့နော်နားလည်ပြရအဓိကတင်ရုံးနားလည်ရပြီအဲ့နံပါတ်3လေးကိုဆရာကိုဆက်လုပ်ပေးပါနော်3လေးရတယ်ဆိုရင်ဆရာမေးကြည့်မယ်3 4 5ပေါ့နော်အပွားဟာပြလိုက်လားခုလို့ရလား1 a နံပါတ်1 2ပါမေးတာရှိလဲအဖြေမှားရရှိလားအဖြေမခိုက်တာရရှိလားဘာသာမကြောက်ဆိုဆရာကြော်လိုက်ပြီနော်โอเคအဲ့လိုဆိုရင်ဆရာကို3 4လုပ်ပြီနော်ဒီမှာဆရာကတော့ဒါလေးကို copy ဆွဲပြီးစီပေးလိုက်ဒီကောင်လေးပဲဆရာဖြတ်ပြီးစီပေးလိုက်ဆရာမစီသေးဘူးနော်ဒီတိုင်းပဲဒီထားမင်းတို့တက်တက်ပြအောင်ဒါတော့ဒါခောက်ပြီးဒါစီလို့ရပါတယ်နော်နံပါတ်3ရတာဒါဟိုကနေနေရမရှိလားနေထုမြတ်နော် ဟုတ်ရှင်း โอเคဆရာနံပါတ်3ပြီးသွားတယ်ဒါတော်လို့ပြီးပြီလား ဟုတ်ပြီဗျ အဲ့တော့3ရဲ့4ရဲ့တော့ဆရာဖြေပါဘယ်ကစ smaller ဘယ်ကစ 1 power 12 ဒီကောင်စရမယ်နော်အပေါ်အတွဲပြီးတော့နောက်တစ်ခုက 12 power 1 စနစ်ပဲရှိဒီကောင်ကနောက်တစ်ခုက 6 square 36ရှိတယ်နော်နောက်တစ်ခုက 2 power 6 32ရှိတယ်ဒါဆို64ရှိပြီးတော့ 3 power 4 ကောင်က81ရှိတယ်ပေါ့နော်ပြီးတော့ 4 power 3ဒါ43တက်က64နော်ပြီးတော့ဘယ်လိုလုပ်မလဲနည်းနည်းစဉ်းစားကြည့်နည်းလွဲနေလို့ဆရာဖျက်ပြပြီ36ပြီးရင်ဘာလောက်2ပေါက်စစ်ကဘယ်လောက်လဲ 2 power 6ပြီးရင် 4 power 3 အဲ့ကောင်တူပဲဟုတ်လားအားလုံးတော့ပါလား 64နဲ့64ပဲအဲ့တော့ဒီတစ်ခုဆရာ equal ခံလိုက်မယ်အဲ့တော့အေးဒါကကိုလိုကလည်းပဲတော့ smaller size order စီခိုင်းပြီးတော့ဒီကောင်ဆရာ equal ပေးလိုက်ရှုပ်တယ်အဲ့လိုလေးလိုက်ပေါ့နော်ဒါလိုကြီးတယ်ပေါ့ဒါလိုကြီးတယ်ပေါ့ဒါလိုကြီးတယ်ပေါ့ဒီကောင် equal ပေးလိုက်မယ်လိုပေးလိုက်ပြီးတော့ပြီးပါအောင်နော်အဲ့တော့1 power လို့ပေါ့1 power 12 less than 12 power 1 less than 6 power 2 နော် less than 2 power 6 or လဲရတယ်နော်2 power 6သို့မဟုတ် or လို့နော် or လဲ2 power 6 or 4 power 3 less than 3 power 4လို့လဲရတယ်ဒါတူတော့မပေးထားသေးပေးထားလိုက်ရပါဘူး equal ထုတ်လိုက်ဘယ်လိုရေးလိုက်နော်ဒါ asset ဘယ်လိုရေးလိုက်ရတယ်
equal လေးရလို့ရေးတယ်ဖြတ်လိုက်ပါစို့အတာဟိုကနေတစ်ပြက်ပဲကြောက်ထွက်ပြောပါအောင်ဘာလာပြောပါမလား first ဘာလာ number 4လားဗျ နံပါတ်လေးပြီးပါလား မပြီးသေးဘူး ဒီလိုနံပါတ်လေးနည်းနည်းခတ်နော်အပိုင်းတော့ friction ပြောင်းလိုက်အားလုံးအပိုင်းလောက်လိုက်အပိုင်းမှာအနေဆုံးပါရှိတယ်နော်ဒါတွေအပိုင်းလေးလိုက်ပြောင်းစိတ်တရားအပိုင်းလေးပြောင်းပါအပိုင်းလေးပြောင်းချတာလေးအပိုင်းလေးရေးချတာခြေပြဆက်အကောင်ပြန်စီးပေးလိုက်နော်ဒီလောက်လို့ရှိဒီပြည့်စံတော့နော်မပြီးဆိုတဲ့နားလေးရမလဲဆရာတူတာရှိမယ်တင်ပေါ်ကတူထိထိ1 power -5 1 2 power -4 1 1.27 1.16ဒီလိုတူပဲနော်ဒါတူနေတယ်ကျွန်တော်မတူတော့အဲ့တော့နေတစ်မဲ့ဆရာပြီးရင်ပြောနော်တစ်ချက်တောက်မေးမယ်တစ်ပုတ်တစ်ခါလေးမေးတယ်ပြီးပါအောင်တစ်ပြောက်တည်းဆိုတော့ငယ်တော့စတယ်နော် 0.00 လို့ဝေးတေးလေးရစတယ်နော်1ကတော့ပိုကြီးမယ်နော်1 power -5 အောင်ကြီးလို့ဖြစ်။ကောင်းတယ်အားလုံးအပိုင်းနေတယ်0 point နေတယ်ဆိုတော့ဒါရနော်။ဒီကောင်ကအကြီးဆုံးဖြစ်မယ်။1 power လို့ချိန်ကြည့်ပါ ဟုတ်ပြီရ ။ပြီးတော့ကြောက်ချက်တော့မလေးဘယ်ရစမယ်။နေတော့ဘယ်ရစ 3 power -3 3 power -ဒါဘာလို့အငယ်ဆုံးဖြစ်တာဒါ0 point ဘယ်လောက်လဲ 3 power -3 ရ 0.0588 အေးနော်။ Okay ဒါ lesson ပြလိုက်မယ်နော်။အကြီးဆုံးနောက်ခုက 2 power -4 or 4 power -2 -4 or လည်းပြရရတယ် equal to လေးရတယ်နော်။ or ဒါမှမဟုတ်4 power -2 or ကပိုကောင်းပါဒီနှစ်ခုလုံးတစ်ခုခုဖြစ်မှာပေါ့တူနေရအောင်လက်စမ်းခံလိုက်နောက်ခုက 5 power -1 ဒီကောင် 0.5 0.2ဆိုနောက်ခုက 1 power -1 power -5 နော်ဒီကောင်1အားလုံးဒီဘက်4ဖြေရလားဗာမေးကြရှိတယ်ဘယ်နာလေးမရရှိတယ်ချက်ပြောကြည့်ပါမရရှိချက်ချင်းမေးပါရတယ်ဆိုရင်နောက်တစ်ပုတ်တောင်းပါတမ်းလားအားလုံး okay နော်အဲ့ဒါကျွန်တော်ပုတ်တောင်းနံပါတ်5မင်းတို့ကောက်လို့ရတယ်နော် right issue တယ် power 4နော်16က4ပါဘယ်လောက်လဲအဲ့လို4ပါဘယ်လောက်လဲလောက်ပါနော်ဟုတ်ကြည့်လိုက်ဒါဆက်မှတ်လိုက်မှတ်မယ်ဒီမှာလို့ဒီမှာရှိကောင်နေကြတယ်လို့နော်တက်လျက်ဆန်းရှိလားတက်လျက်ဆန်းဒီမှာငါပြီးသွားပြီလား လုံးနေအောင်ဆရာ ဟုတ်တယ် okay လို့ဆက်ဆောင်မယ်ချူချူရောရလားသမီးဗီဒီယိုပိတ်ထားလို့ရလားသမီးချူချူ ဟုတ်ရတယ် ဟုတ်ကြိုင်လို့ရတယ်ကြောက်ပြီးပြောနော်ဟိုဟာတက်လျက်ဆန်းနော်ပြီးပြောဒါလေးဖြည်းဖြည်းပြောဒီရဘလောက်လဲအခုနေသိနေပြောနော်ဆရာချက်ပြီးမယ်နော်နံပါတ်5အတွက်ပဲလုံးမချက်ပြီးပြနံပါတ်5တော့မြင်ရမယ်အောက်ကမမြင်ရဘူးကျန်အောက်ကလှုပ်ချင်တဲ့သူရှိမှာနံပါတ်6လှုပ်ချင်တဲ့သူရှိ
ဒီကောင်လို့ဆရာအပြီးပြတ်လိုက်မယ်နော်ပြီးမှဆရာနော်အတန်းဆင်းပြလိုက်ပြတ်သွားအောင်အဲ့တော့ 1.4 ကျန်မယ်နော် 1.4 ကျန်မယ် 1.3 ကျန်မရှိဘူးလေရထားကြလိုက်မရှိပေါ့ဘူးလို့ကြည့်လို့တက်လက်ဆန်ရှိလားမရှိတော့ပြောပါမရှိလားတက်လက်ဆန်ပြောပါတာမေးလို့ဟိုထပ်ပြရဟုတ်ပါဘူး connection ကောင်းထွက်သွားတယ် လားဟုတ်မယ်အဲ့ဆိုသမီးအဲ့ထက်အေးတော့ပဲအပေါ်ရောက်လာလို့မရှိပြူပါတော်ပြီနောက်ဆုံးကမပြောတော့ဘူးအဲ့ဆိုဆရာဘာမှမပြောတော့လို့ဘာဖြစ်သွားတော်ပြီလို့ဒါပေမဲ့ဗီဒီယိုပိတ်နေအောင်ပဲနော်လကားစားဟိုစာမေးဆိုလို့ပါပဲနော်ခင်လို့မင်းတို့မေးတာအဲ့သမီးပြောကြည့်အောင်အဲ့ထက်အေးဆရာနံပါတ် ABCE ရလားပြောရလား ဟုတ်ရA B C ထိရပါဒီနေ့ AM အတွက် အဲ့လာတူတော့ရလား A ရဘယ်လောက်သမီးပြောဟုတ်ပါပါ ဒီက6 perfect juices အဲ့တော့ဟုတ်ပါဘယ်လောက်လဲ 4 power 2ပေါ့ 2 နော် A ရအဲ့ B က256ဆိုဟုတ်ပါဘယ်လောက်လဲ 4 power လေးကိုငါမြောက်ရ 4 power 3 ဒီ3ရ64ဖြစ်အောင်ငါတို့ခုတက်တူလိုက်ဟုတ်ပါပါ 4 power 4 C က1ဆိုတော့သူကရှင်းတယ်4ပါဝါ 4 power နော်0ပေါ့နော် C က1ဆိုတော့လေအဲ့ D က 1.4 ဆိုတော့4ပါဝါအပေါ်တော့ -1 ပေါ့အဲ့လိုနော်64က4ပါဝါ3ဆိုတော့အပေါ်တက်ရင်4ပါဝါ -3 နံပါတ်5ဗာမေးကြရှိလဲနံပါတ်5ရတာအလုံးနော်16က4 square 256က4 power 4 1က4 power 0ဒီကောင်က4 power -1ဒီကောင်က4 power -3ပေါ့ဘာမှစစ်စင်းဆိုရင်4 power -2ဖြစ်မယ်အားလို့ရလားနော်မဆောကြ right of the each number question 5နံပါတ်5ကိုသူ2 power လောက်ခိုင်းတယ်တဲ့အားလုံး what တင်လိုက်ပေါ့အားလုံးနဲ့ညောက်လိုက်ပေါ့ power လေးတွေလေဟုတ်တယ်မလားဆက်ဒီမှာလေ base က2လေအဲ့တော့2 4ဆိုတာဘယ်လောက်လဲ4ဆိုတာ2 power 2လေဟုတ်တယ်မလားဒီ4တွေနေရာမှာ2 power 2ထည့်လိုက်မြောက်လိုက်ပေါ့အပေါ်လိုက်မြောက်လိုက်ပေါ့ဘာပါလားမသိဘူးနော်အမြန်ကြီးပေါ့နော်အလွယ်ကြီးပေါ့အဲ့တော့ line match ကြည့်မယ်ဒီမှာဆရာနံပါတ်6ကိုပြောကြည့်မယ်ဆိုနံပါတ်6က A ကဘယ်လောက်လဲဆိုတော့16က2 power ဒီမှာ2ဆို2 power 4ပေါ့ရလားအဲ့တော့ B ဘယ်လောက်လဲပေါ့နော်သမီးစုလိုက်တို့ရှိလားစုလိုက်တို့နော်ဆရာမေးကြည့်တော့ဒီမဲ့ B ကသမီး2 power ဘယ်လောက်လဲဒီမှာ4 power 4ဆို2 power ဘယ်လောက်ဖြစ်လဲ8ပေါ့ဒါအပေါ် power တွေနှစ်ဆတင်လိုက်ပေါ့နံပါတ် C ကတော့ရှင်းတယ်2 power 0ပဲပေါ့နော်နံပါတ် D ကြတော့ 4 power -2 အေးပေါ့နှစ်ဆတင်လိုက်ပေါ့ဟုတ်အဲ့2ပေါ့နံပါတ် E ကြတော့2 power -6 -6ပေါ့လည်းလေးပါမကအားလုံးဒီပြရလားရမယ်နော်နံပါတ် A B မှာ2 power 4 2 power 8 2 power 0 2 power -2 2 power -6ပေါ့လွယ်လေးရမယ်နော်သမီးဟိုတက်လျက်ဆန်ရလားသမီးဟိုပြုတ်သွား line ပြုတ်သွားရလားသမီးဘယ်ဟာရှင်းပြအောင်လဲဆရာ 5A 6 ဟုတ်ရတယ်ဆရာ ရလားမြဲဘယ်ဟာပဲရှင်းပြပေးရမယ်ရမယ်နော်မရရင်မေးနော် line ပြသွားသူနော်မေးနော် line ကြပါတယ်သူမေးလို့ရအဲ့7ချက်ကြည့်အောင်နော်7ပေးဆရာအဲ့ကို homework ပေးလိုက်မယ်နော်ပေါ်တယ်အဲ့ဒီပုံတယ်နော်တက်လိုက်တော့ပေါ့အဲ့7ကိုဆရာကိုကြည့်တော့3 power n က9 power -2 တဲ့ n တန်မိုးဘယ်လောက်လဲအဲ့တော့ရှင်းပါတယ်ဒီကောင်လေးကအဲ့9 power -2ဆိုတော့3 power ပြောင်းလိုက်ပေါ့နော်မကြည့်အောင်3 power n is equal to 9 power -2 တဲ့အဲ့ဆို base 2မှာထညွှန်းနေ2မှာလေဟုတ်တယ်မလားအဲ့ base ကို2အောင်လို့ဒီဘက်ကဘာလို့မရအောင်ဟိုဘက်ကတော့9ဆိုတော့ဆရာဘာလို့လဲရလဲ9ဆိုတာဘယ်လောက်လဲ3 power ဘယ်လောက်လဲ9ဆိုတာဒီ
9ဆိုတာဒီ3 power 2ထဲကကောင်က2เนาะအပေါ်မှာ power ပါရှိနေသေးတော့ minus 2ရှိနေသေးတယ်ဒါဟုတ်ရှင်းလားဆရာ6လေးကိုပဲပြောင်းလိုက်တာ6ကိုပဲဆရာ3 power ဆွဲပြောင်းလိုက်တာအဲဒါဆို root 3က power နှစ်ခုဆင့်တော့ power ချင်းပြန်ပါရလဲ3 power n equal to ဟိုဘက်က3 power ဘယ်လောက်ရမလဲနှစ်ခုမြောက်ဘယ်လောက်ရမလဲပြောပါဦး minus -2 နဲ့ minus 4 okay ဒါဆိုဆရာ n ဘယ်လောက်ရလဲ n equal to -4 ပေါ့ဘယ်လိုလဲနံပါတ်9မှာနားမလျာရှိလဲဒီမှာ n equal to -2 ထို့ကြောင့်9နေရာမှာ3 square ထည့်လိုက်တယ်ဘာလို့ထည့်လဲဆိုတော့ base 2ခြင်းလို့ဒီဘက်ကလည်း3ဒီဘက်ကလည်း3 2ခြင်းလို့အဲ့တော့3 power နှစ်ခုဆင့်တော့ power ဆိုတော့ root 3ပေါ့နော် power of power root 3ကနှစ်ခုမြောက်တော့2 multiply by -2 sorry so -4 3 power -4 ဆိုတော့ n equal to -4ရမလားအားလုံးနော်ဒီကောင်က single နဲ့ပြပြပါဒါဆရာတို့ဟိုခုနပုတ်စာလိုပဲလေအဲ့ဒီဘေးလေးမှာဆရာတက်ပါပြီမယ်နော်ခါရဲပြီးသွားအောင် homework ဆိုပြန်တက်လိုက်ပါနော်အချိန်ရရှိသေးရဆိုနံပါတ်8တော့နံပါတ်8ကြည့်အောင်အဲ့တော့8ကဆိုတော့3 power 8ရပါလဲဆိုတော့3 power -1 နဲ့ plus 6 power -1တော့ single မှာပြခိုင်းတယ်နော်ဒါဆိုကောက်တာခောက်ပြီးရှင်းလိုက်လဲရတယ်နော်အဲ့တော့လွယ်တယ်ပေါ့ဒါပေမဲ့အဲ့လိုတော့မရှင်းပါနဲ့ဒီကောင်က 1/3 ပေါ့ဒီကောင်ကကြတော့အောက်ပို့လိုက်တော့ 1/6 ပိုင်းညှိပေါ့ပါအဲ့တော့ဆရာ6ရအောင်ညှိပေါ့ပုံခံလိုက်ပေါ့နော်6ရအောင်ညှိတော့ဆရာ3ကပါလဲအပေါင်း2နဲ့မြောက်အပေါ်ကိုလည်း2နဲ့မြောက်တော့2 + 1 3ပေါ့ဆိုဖြေရပါလဲဆိုတော့ 1/2ဒါကောက်တာလေးခောက်ကြည့်ပေါ့အဲ့အေးပါမေးတာရှိတော့ရလားအဲ့အေးမိသားရှင်ပြောနော်အားရတက်လို့ရအောင်တော့ single နဲ့မှာပြခိုင်းတော့နံပါတ်နဲ့ပြပါနံပါတ်တစ်ခုနဲ့ပြမင်းဆရာဘီတက်မယ်နော်ဘီတက်ကြည့်အောင်ဘီကနည်းနည်းတော့ရှိအောက်ထက်ချက်လိုက်မယ်ခဏနော်ကောင်ဝဟင်းလာပြီးလို့မပါရအဲ့တော့အဲ့အားလုံးရမယ်နော်ဆိုတော့နံပါတ်8ပြီးကြည့်အောင်အဲ့တော့4 square တဲ့4 square plus 4 power 1 plus 4 power 0 plus 4 power minus 1 plus 4 power minus 2ဒါလေးပြီးတာဒါလေးအားလုံးဆိုတော့ခေါက်လိုက်လို့ရတယ်ဒါပေမဲ့သူကအပိုင်းကိန်း friction နဲ့မှာလည်းရအောင်တွက်ကြည့်ပါနော်ဒါ4 power 2ကလိုက်ပြောကြည့်ပါဘယ်လောက်လဲအဲ့လိုက်ပြောကြည့်ပါ4 power 2က16 4 power 1ကြတော့4 power 0က1 4 power minus 1က 1/4 4 power minus 2ကြတော့ 1/16 အဲ့တော့ပိုင်းခြေကိုဆရာတို့လုပ်လိုက်ရနော်ဆရာတို့မျိုးရှေ့3ခုပေါင်းလိုက်ရတယ်ဒီ3ခုပေါင်းလိုက်ပေါ့နော်အဲ့တော့ပါပြီးမှဖွက်လိုက်ပေါ့ဒီ3ခုပေါင်းကဘယ်လောက်လဲ21ဘယ်လောက်လဲ16 21 okay 21ဆရာကြီးလိုက်နော်ဆိုတော့ဒီလေးလိုက်21ပေါ့ဒီဘက်နှစ်ခုပေါင်းကြည့်ပါဘယ်လောက်ရလဲဒါကဆရာတို့ရှင်းပါဒါရဘာရအောင်ဖွက်မယ်ဒါဆိုရင်ပိုင်းခြေကိုနော်ဒီကောင်ကဒါနော်ဆရာအရင်လိုမျိုးဆရာတို့ဘိုလိုမျိုးကြီးအားလုံးကို16နဲ့မြောက်တော့သွားမလုပ်နဲ့တော့နော်အားလုံးကို16နဲ့မြောက်ရင်နည်းနည်းလေးပြင်မန်းတယ်တော့ပါကိန်းမစ်သက်ပေါင်းအပိုင်းသက်ပေါင်းပြင်နှစ်ခုလုံးဆရာပူးချလိုက်ပေါ့ပြီးတော့ဘာမှခက်တာပေါ့ဟုတ်တယ်မလားအဲ့ဒီနှစ်ခုပေါင်းကြည့်ပါဦးဒါဘယ်လောက်ရလဲပိုင်းခြေဘယ်လောက်ရမလဲပိုင်းခြေဒီ16ရအောင်ဖွဲ့ကြည့်မယ်ဒီဘက်ချမ်းကိုဘာနဲ့မြောက်အောက်ကိုဘာနဲ့မြောက်အောက်ကို4နဲ့မြောက်အပေါ်ကို4နဲ့မြောက်အပေါ်ကောင်နှောက်ဆံပြီးတော့နှစ်ခုပေါင်းတော့ဆရာ5ဟာလားနော်ဒီကောင်ကဖြစ်မှာလေ4/16ဖြစ်မှာလေဟုတ်တယ်မလားလို့လေနော်5ရမှာပေါ့အဲ့မနော်ဒီခုပေါင်းလိုက်ဘယ်လောက်လဲ21 5/16ပေါ့ကွယ်ဒါအားလွယ်ပဲ21 5/16ဟုတ်ကဲ့တော့ဒီလိုမကောင်းအဲ့ဘာနာမလဲရှိလဲနံပါတ်8ပြီရလားနော်ချက်ကြည့်ပြပါအောင်ဆရာအချိန်ကနည်းနည်းတော့များနေ9မိနစ်ဖြစ်သွားပြီ
အားခိုးတာပဲဒီဆရာချင်းငါချင်းနေမပတ်ခိုးဆရာချင်းခိုးဆရာပဲလို့နော်ဒါနာမည်ကြည့်ရမယ်ချင်းခိုးဆရာမဟုတ်ဆရာပြီးသွားအောင်လို့ပါတစ်ခါပြတ်သွားအောင်ရှင်းမတော့ပြေးများလို့โอเคအဲ့တော့ဒီနေ့တော့ဆရာဒီလောက်ပဲဗာမေးကြရှိလဲနေတနာတွေဒါပြောကြရှိတယ်နော်မရှိဘူးဆိုမှပြီးပါလေဟုတ်တယ်လားမရှိဘူးကောင်းပါတော့ရှိနေတိုင်းပတ်နေဦးမယ်ရှိနေရဒီကောင်းကြောင့်ဒီကောင်ကွာပြီးမှကိုယ်ဖုန်းဆက်မေးရမလို့အဲ့တော့မရှိမှလိုက်မယ်နော်ရှိရတူဘိုင်ဘာမေးလိုက်နော်အရန်များပါပြီ9 မိနစ်ဆိုတော့နော်9 မိနစ်ခိုးတာတယ်နောက်နေ့ကျ9 မိနစ်စောလုပ်မယ်လို့ပါလားโอเคဆရာကပိတ်လို့ပါနော်သတင်းကြွပိတ်တယ်ဆိုတော့နည်းနည်းလေးတွန်းတင်တင်လို့နော်ဒါဆရာ10နာရီကြော်တင်ရတယ်ပေါ့နော်ကဲအဲ့တော့ဘာမှမေးကြမရှိရင်တော့ဒီနေ့တော့ဒီလောက်ပဲနော်အားလုံးအဆုံမင်္ဂလာပါဘိုင်ဘိုင်နောက်မှတွေ့မယ် ကျေးဇူးပါ ဆက်ရှင်းနေဆရာတင်နော်ဘိုင်